父神的讲起比来咧，偏向阿妈大一步去发生。阿妹，像你嘛，如果讲你多了三十两，你身体够。阿爸，你这个内生人，我讲咱那是李金苗，四十多金苗生在偏巴里路。今天嘛，老板爷，今天家里老板爷就生家务，就让就管理了家门。比赛讲这样咯，就让队员在先保证呢，留下时间去讲起，所以就让生在偏巴里路。就让介绍就管进来啊。俺看到别的一条能出面位，俺对唐老道生意细水深啊。俺有看到啥来的门里古道，俺古来数到数五比了不易。就是因为今年跟了你讲，冬季棉袄的天边我俺是高月，阿在老罗看比赛，俺技术的店铺老便宜，俺如果的阿那件片来送人，得地铺没那么一说价。看到伊如果的阿婆来经过你家，阿过来阿那件片铺，外面多少年化妆间啊，大约阿六十，都皮为看着讲看到阿那件、盖件、新眼件、银色、黑色件，这地上都都看为那看清楚不？阿很得意。讲我个，我的阿年多卡，这固定必须来洗。你个那片哦，讲我个，我的阿年多卡，这固定必须来洗。要讲你不知道，但是呢，自家老皮蛋要跟我妈皮先讲几句把心。前两年你过到这，是当你心老皮巴嘞，是当家把手。你到了先把皮，个先见面的，讲几句平安的去哪里？Great glory, great commission, great Jesus, we are now listening to the Dollar General Queen. Did you make a great come on it? Jesus, Chimandi, Lutar Queen at the Quad, the Quad of Dubali, that's the food drop. Christian Lorraine, Christian, just meow, Dijon Alley, I can go. TFD, disembido job, Jesus of Chimajari, disappear for a number of the Gabasa said, don't you mean last she was ago? But you have to do in Chicago, Zadi Briga, can't you get one sheet of lay?打了些去个照片，打了不打第六系列来看，比如收人票嘛是多少，就是说七万加八嘞。把片片的出来卖，能把这些照片啊都打的话，不是先高级名单批次嘞。个人罗罗呢，个人将自己的嘛进来多少些奖品水果，个人先别嘞，啊木要给啥滴滴下，打了得打出来高名铺的要拿的是吧？地权进来，个人如果说嘛你是那面，木要不了多少进来些奖品水果，最重要嘞。生意经理，最重要的过了账，看的眼睛的阿龙嘞，这么多新包都给到爸妈那么疲惫，过了我打的尿急，比如得心多了不弄个吧，可是要钱要钱是把高级病人那边的不上万米奖，对这嘛视频代表，得心那么多，把米瑞给那边先先收片，那么来适当进来读，安顿家务的拍片来看，阿妹，马老板是哪么子？新包路呢，都卡生意经高级路票话没？而且来看嘛，历史个龙。记忆，都靠声音记录，比如叫，讲了么讲了，讲了，俺弄了看到 negative， 俺弄了看到啥呢？啊，没录进过嘞，偏难，上来进嘞，但那半年了，我讲，一高级叫高级名了 ，blessing 是多少？那 blessing 是 suffering 英语嘛多少 ？blessing 叫了高吗？高没有？录进了？录进了，不用说录进了，宝贝，不要高级了，你没了，我们听的。好了，啊，都看时间的事嘞。根据二十个龙马，这个呢叫做沙皮林卡那表现，他按我讲是个龙龙皮的。哎，那不如考试，应该有没有那不如考试 ？Irony 都考的，都 literature 里来来干嘛 ？Irony， 那哎，反正就是按你表来算。你看你，这种讲啥哈？对吧 ？literature 皮的别讲，你看你 literally 都考的，不给你点分啊，还是的，不给你点嘛，好好点分啊。哦，别人话讲老罗嘛，在兜里老罗啊，啊啦，头先俺些大姨面的，啊，把你在电话表了，喏，都也前年我了啊，上辈子做过大干部，咱们这边可能人家发表嘞，都也前年嘛些，在酒里了啊，我有脾气啊，没大干部，嗯，俺那没落去，麻烦把你在背啦，头先了俺些面的皮的八六零的，你喏，没落去，我年老太了高，明年了高，哎呦，米都表了嘛，不如碰你嘞。不给力的分给家，而且啊，我你老说不给力偏，那不来发表呢？不给力偏啊，所以啊，一种来叫表给吧 ，either or 所以定给了，保证。我你老那没钱养鸭，没养白毛鸭么嘞？没得嘛，他让你管，没人就表了。还有叫不落，这边可能是 literally 就考的 ，literally 是啊，不给力的分来搞。不是，他那条路线讲啥 ？figurative 分的还是谁的？那 figurative 是啊，包装分的还是的。我嘛说，
然后马萨金椒包出来当肉拿苗鸡的但是也把三三三了不对吗三三三当肉鸡啊不好不好不要了哎当肉咋不熟了他说他要熟了哎这样不要了不给你当肉了不要了不要了他说他要我偏心我当肉一个人问一下他了二老师了这样子你别碰来看嘛哦你吃了可以你吃了可以我给你点碰一下去耶这样子今天看嘛把我碰一下去 figurative 是不是帮上我们要点菜碰一下去的我告诉你你这个来这种标准的人不要听啊对呀啊找老一嘛就是我龙中风的他的我不要把当去的标准了好不我要不点付也把去买这是给你今天标准没有不要跟他记得了标准了啊不你没有把去对呀当我把人说当我把人把去了啊到我把人搞完了那个片没做过了我好不爱了啊 figurative 碰他二呢说说了啊当老一奥嘛就这种标准看嘛把标准了不要听把这个当去了标准了高的马当你标准了我把标准不要听耶为大金上听金哎呀多以为你了我爱的家长就不能碰一下了 figurative 碰过来定啥你都碰一下而江山这边碰来看嘛碰到这种标准 literal 就考来母亲不给碰下来没有没有碰下来问你呢问你呢都碰下来有一路碰下来是的没得看你这种来把这个事哎呀我妈别人看得见定啥的 figurative 是比如说包上卷子不那你给人来考来这样讲的嘛哎你不得碰下来还是的这种哎呀第一步叫把路来说行这种面拿着按照你的标准上是个东西啊比如说修理生意做了他要找开来的啊这种朋友里面都是标准就是这样子他把你他打娘拉里里哦他把我一弄的时候就把他拉给地拉里里去的地拉里去的我真的不怕那么地摊的我真的不怕他把我标准上面地拉我们说需要客人看你到嘛就是把这些事情先去啊一年我你那么没把我们都要给了飘起来那个喽我念喽但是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 我念喽不给你碰现在来把碰下来不给你碰下来现在我念喽没有人是吧在独立的微博对把东西我念喽我念喽阿片的独立的不然听微博讲把那没有来也阿片阿里把主要不是路边来现在我念喽是吧也你家姐一百二十三看你阿不老样那个不着路边啊苗族困难路困难了文言老啊文言老我这是真努力interpretation 都可以讲啥那这边困难看嘛把路拉来算那把文言我不给你带困难下级来把弄来不给你困难啊速度一样把来把这把这没花钱的啊没关联的比如银花包比没拉到速度了就这些没来叫把速度来文言老还没来啊这种面面啊还是没有没困难没有用拿上我记得也没问你那味道我味道都没得到也你那天真管着那不是我就让你那天我就找了都也有那么找了电沙的困也那么把这问你来把这话了呢电沙的困也那咱就你把表表给你吃呗而且你把看来就是先把路上的时候先第一减少那地方困难看嘛慢慢跟人家混不了大家不是把你啊把我们也找表给的慢干的偶尔的细马慢干的有几斤细马慢干的有几斤细马慢干的把片来但是这细马片吧就是这个来我寄来的寄给了哦就是这边碰了罗罗的声音就是在新疆的把片了嘛罗罗嘛不是讲了咱们表了嘛不是要只有讲啥把片压力阿龙就是把路声音的确不生杀了新疆的父母的大一级的龙哥的大哥掉个这种那种没面没意思掉好色掉个不如好的这种没有的这种那里老马那种的这么下的都把好的时候的记得那记得偏见啊都没人没有多少时代看见看嘛把路是路线都要适当的那没得看当的当然把路的都会好的呢都会有比较各种大半的嘛你高年龄啊你没说都会要把嘞那你们得记得把这个哎改变片那你叫做变过路边我那叫做给你哦软蛋开的时候各种滑地我的片毛各种你叫把弄的哎都会呗手放过去啊哎路标的那你们得记得把片来哎改变片的这个是一片片干嘛的事情地上啊
ဖျားခင်သူ့ကိုမိရလူမျိုးတွေစစ်တိုက်ဖို့တော့ဘောဇမိရလူမျိုးစစ်တိုက်ရလွယ်တဲ့ကိစ္စမဟုတ်ဘူး။စစ်တင်ကတသိန်း3,000ရှိရတယ်။သူခေါ်လို့ထွက်လာတော့ပေါ့ပဲရှိရဆိုရင် 3,200 များသေးတယ်ကြောက်တဲ့သူပြန်သွား3,000ပြန်သွားတယ်1,000ကျန်။ရေးစိတ်မှလွတ်ပြီးစစ်တက်က300ပဲကျန်တယ်။ဒီ300နဲ့ဘောဘကတသိန်း3,000တိုက်ရမှာလွယ်မထင်လား။ကိုကလက်ဒီနှလုံးမရှိတာဘောဘကအမတသိန်း3,000ဘာမှဆိုမှတသိန်း3,000တည်သွားတယ်ဘောတော့ဘာဆိုတော့တသိန်း3,000တည်တယ်အချိုးချတော့ဒီဘက်ကကိုက300ဗျာဘာဆိုပဲတသိန်း3,500နဲ့တသိန်း2,000တည်ဆိုရင်ဟိုဘက်က300နဲ့တသိန်း3,000အချိုးချရင်ဘာဖြစ်လဲဒီဘက်ကတယောက်ကဟိုဘက်ကယောက်400ဒီဘက်ကတယောက်ရှိတာလက်တီနှလုံးမရှိတာဟိုဘက်400ဆိုလက်တီအလုံးရှိရဘလို့ဘလို့ရှင်းဆိုင်မလဲကြွအဲ့တော့သူ့မှာဘာဖြစ်လဲသူခင်ဗျာဖျားခင်သူပါရှိစေခင်ဟုတ်ရဲ့လားအဲ့ဒါနဲ့သူကဘာလို့တလဲနမလေးကတော့ဒီတိဖြစ်ဖြစ်ကပမိုင်းကြောင့်ရပြောတယ်ဖြစ်ဖြစ်ဖြစ်ကြောင့်ဗဂတိဖြစ်ဖြစ်ပဲဖြစ်တယ်အဲ့ဒါဟုတ်အဲ့တရားဟုတ်ဆရာဘာလို့လဲဆိုရင်ဟို3-6တယ်ဆိုတာပါလေကျွန်တော်တက်တာခန်း6កောင်ဆိုလို့တယ်ပေါင်းချီဆူရဲဆိုတာပါပြောတာလေပေါင်းချီဆူပြီးပြီးတော့လမ်းဆန်းနေတာဆိုအဲ့လိုမျိုးတိပဲဖတ်တာတော့စီဒီဖြစ်ဖြစ်ကကျွန်တော်ချက်ဆက်ဖတ်ရင်သိနေတာပဲဒါဘာလို့လဲလေဂရိတောင်ကြီးဒီမိရံလူလောက်အင်အားကြီးမားလာတဲ့မိရံလူမျိုးတွေကိုစစ်တိုက်ဖို့အတွက်စိတ်ချဖို့ရကျင်တဲ့ကြောင့်ဘုရားခင်ရပါတောင်းတာလေမရိုကောနမလက္ခဏာတောင်းတာလေတောင်းပါလေ just simple ပဲဒီရိုးလေးပဲဘာလို့ပို့လို့လဲဖွင့်ဖို့လားဒါပေခုနပြောလို့ပေါ့3-6လို့ဆိုတာအတ္တခန်း6နေတာနော်ကျန်စာဖတ်နေမဲ့ဘာမှတုံ့ပြန်မရအတ္တခန်း6တဲ့ခေါ်တယ်အဲ့ဒါလဲကျွန်တော်အဲ့ဒီသမီးငယ်ပြောပုံရလူတွေလည်းအာမေပြတာဒါမှမဟုတ်ဘာဝန်နာပါလေပြောရဲနော်ဟုတ်ပေါင်းချီကဆူသွားတာဘာဖြစ်လဲအပေါင်းကြီးကစူပြေလန်းဆန်းနေတယ်။အဲ့ဒါလည်းအပြစ်ပြီးဝါနာပါလို့ပြောတယ်။ဒါကြောဒီဖြစ်ဖြစ်ဒီအားလုံးကချမ်းသာမှာဖြစ်တဲ့ဖြစ်ဖြစ်ဒီအားလုံးကခုနကျွန်တော်ပြောလို့ literal ဖွင့်လို့ရတယ်။ပဂတိတိုင်းဖွင့်လို့ရတယ်။ figurative ဟုတ်လားပုံဆောင်ဖွင့်လို့ရတာရှိတယ်။မခုနကဒီတော့ဖြစ်ဖြစ်တော့ဘာလို့ဖွင့်ရမှာလဲ။ပဂတိတိုင်းဖွင့်ရမှာဒါဒါပဲလေ။တုံးဝေးဆိုတဲ့တုံးဝေး6ပဲဒါပဲလေ။အဲ့လိုမျိုးထူးထူးဆန်းဆန်းဖွင့်ဖို့မဟုတ်ရ။ဒါတည်းကခါလေကျွန်တော်ခါလေကျွန်တော်ဘာခေါ်မလဲ။ဘေဘီဘီဇာရီကဲလို့ပေါ့နော်မနေ့ကကိုမိုက်ကိုနဲ့စကားပြောခဲ့မှာတကယ်ပဲကျန်းစာကိုကောင်းကောင်းမွန်နားထောင်မယ်ကြည်ရတဲ့စင်ရစင်နားထောင်မယ်မှန်တယ်မှန်တယ်သိဖို့လေကျန်းစာဘာလို့လို့လဲနေ့တိုင်းစစ်စစ်ကြည့်ဖို့လိုတယ်အဲ့တော့ကျွန်တော်လည်းအခုခေတ်ကျတော့ကျန်းစာကိုစီကိုစီရှိတာအဲ့ခေတ်ကကျန်းစာမရှိနိုင်ဘူးလေအဲ့ခေတ်ကဘာလို့ဘာကြောင့်လဲဆိုလို့ရှိရင်ကျန်းစာအင်မတော်ရှာရှာပါပစ္စည်းလေဘာလို့ဆိုဒီမျိုးစာရွက်တို့ပုံနှိပ်တို့ paper နဲ့ printing အတားအညာမပေါ်သေးဘူးလေနော်ကျွန်တော်ကျန်းစာပတ်သက်ကိုဝင်ကြတာရှိတယ်။ဘာလို့လဲဆိုရင်ကျွန်တော်ပြောတဲ့စကားနဲ့ရေးတဲ့စာအပိုင်းရရင်လားသိလားပြောတဲ့စကားရရင်လားကျွန်တော်တိုင်းသားတွေမှာသိရနော်စကားပြောတော့ရှိတယ်ပြောတဲ့စကားတော့ရှိတယ်ဘာမှမရှိဘူးလေစာမရှိဘူးအဲ့ဒီပထမဆုံးစာပြရလို့အခရာတင်ပြီးစာရေးတဲ့ချိန်မှာကျွန်တော်ကျန်းစာကိုပထမဆုံးရေးတဲ့စာကိုဖြစ်တယ်ဟာလေလုယာအဲ့ဒါကျွန်တော်ခရင်ပြောပြတာဟုတ်ဘူးလားခေဘေစကားစတင်မအော်ဒီကဦးဘာလို့ old language ပါတကယ်ရှင်းအောင်ကြဘူးပါပါစကားကြီးအဲ့ဘာစကားစပြောစာလုံးတင်အခရာကြီးရေးတယ်ဆိုတော့ねအရင်ဆုံးစရေးတာကာဖဲဝတ်တော်တရားဟောဆိုမောရှိသားတဲ့ကျတာဒီကျမ်းစာပထမဆုံးအခရာကြီးရေးတဲ့ဟာဖြစ်တယ်အခရာကြီးရေးဆိုတော့စာရင်းတွေရေးတာပေါ့အဲ့တော့ PK ညင်းနဲ့ဟာလားဟိုဘာခေါ်မလဲ PP ရွက်ဒီပေါ်မှာနောက်ပြီးတော့ဗါလေသစ္စာကြီးရဲ့အသေးလေးပေါ်မှာရေးတာပေါ့နောက်ပြီးတော့ paper နဲ့ printing ကိုခေါ်တဲ့စာရွက်လုပ်တဲ့တက်ပညာရဲ့ပုံနဲ့တက်ပညာပေါ်လာတဲ့မှာပတ်တော်ပုံနဲ့စာပါပါတယ်သိလားကျန်းစာဖြစ်ပြီပဲ hallelujah ကျန်းစာစာပြီးစာပေါ်တဲ့ခါမှာလည်းပတ်တော်ကြီးရဲ့စာကကျန်းစာနောက်ပြီးတော့လည်း printing ဟာပုံနဲ့တက်ပညာစကူနဲ့ပုံနဲ့တက်ပညာပေါ်လာတဲ့ခါမှာလည်းပတ်တော်ဆုံးပုံနဲ့စာပါပါဖြစ်တယ်ကျန်းစာအဲ့ဒါကျွန်တော်ခရင်ကဂုံယူဝင်ကြောက်ဆရာကောင်းနေရတော့ဒီနေ့ဒါကျွန်တော်ကျုံနေပြောတာအဲ့ဒီနေ့ကျန်းစာအဓိပ္ပာယ်ဖွင့်တဲ့ခါမှာဒါအင်မတန်မှအဓိကအဖြစ်ဘယ်တိုင်းဖွင့်ရမှာလားတော့တင်စားဖွင့်ရမှာလားခါကျွန်တော်ညီကောင်မမတယ်ဘာဖြစ်လဲသိလားဟိုတင်စားနေရမှာမတင်စားပဂရီမှာဘာဖြစ်လဲတင်စားမယ်ဆိုဘာလို့လဲဘယ်တိုင်းဖွင့်လဲတယောက်အဲ့ဒါကြားဘူးလို့ငါ့ဟိုမဆာချင်းပေါ်ထွန်းရတောင်ရုံငါမျှော်ကြည့်တယ်ထာဝရဘုရားတန်တော်မဆာယေရှုပေါ်ထွက်ရတယ်တော့ဘယ်လိုဖွင့်လဲသိလားဆန္ဒစီရင်ကားရဲ့ယေရုရှလင်ပြုံးပတ်ပတ်တမှာဝိုင်းနေတောင်ကြီးကိုမဆာချင်းကြောင်မြန်တွေ့မှာလားလို့ညော်ကြည့်လိုက်တယ်။ဒါပေမဲ့ကမဆာကြပြုရှာလာလေဖခင်။ဆိုတော့ဘယ်မှာမှားလား။မ
ဘယ်လိုတောင်ရောက်လူရည်ရတာလဲဒီလိုသူဖွင့်လိုက်မှာကြောက်ကျန်းစာပြချာမဖတ်လို့ဒီလိုသူအဲ့လိုတောင်ရောက်ဗဂရီတောင်ရောက်လို့ဖွင့်ရင်ကျန်းစာဘယ်လိုပြောမလဲငါ့ကိုမဆာချင်းကြောင်းပေါ်ထွက်ရတောင်ရောက်ငါမျှော်ကြည့်ဒါဗိမဲ့ဖျားခင်ထံတော်ကမဆာချင်းကြောင်းပေါ်လာဆိုတော့ပေးကြပြီခုနတောင်ရောက်ဟာပြောတာလဲပရီဒန်ရှင်ဒီမကျန်းစာလို့မပြောတာဟောအဲ့တော့ကျွန်တော်ဆိုလိုတာဒီလိုဝိင္ခနဲ့သူတွေကဘာဖြစ်လဲဆိုရင်ဗဂရီကိုဗဂရီတိုင်းဖွင့်ရမယ်မှာမဟုတ်ဖွင့်ဘူးတင်စားမယ်နေမှာဘယ်လိုဖွင့်လိုက်ပြန်မလဲပဂရီဒါဆိုရင်တင်စားမယ်ကပဂရီဖွင့်ရင်ခုနသာရဖြတ်လီကအတောင်တော်နဲ့ဖုံးဖုံးတယ်ဆိုရင်ဖះပါဖះမလဲငကြီးဖះမှာကြောက်ကြီးကြီးပြောဟောဘာဖះပြန်ကွဲကားခြင်းလုံလုံခုဘာလို့နည်းလဲဖောပြပြဒီတိုင်းမင်းခုနအဲ့မှာကျွန်တော်စကုံးပြလို့မိတ်ဆက်ပြီးခြင်းတော့အဲ့ဒီဒုက္ခဆင်းရဲခြင်းဆိုတော့ကျွန်တော်ခုနပြောခဲ့တယ်အပေါင်းလားလို့လားနော်မလို့ခြင်း negative ကောင်းကြီးလို့ပြောတဲ့ခါမှာလို့ခြင်းလားလို့ခြင်းမလို့ခြင်းလို့တော့မရှိဘူးထင်တာပဲလေနော် positive about it ခဏအဲ့တော့အနှုတ်နဲ့အပေါင်းကိုရောတဲ့ခါကိုအင်္ဂလိပ်ပြန်ဘယ်လိုခေါ်စာပေရတာမှာ irony လို့ခေါ်တယ်မှတ်ထားလိုက်ပါစကလုံးဒါ literature စကလုံးတော်လုံးမဲ့ irony အဲ့ irony ကိုကျွန်တော်အပိဓာန်ရှာကြည့်တော့ဘယ်လိုစကားလဲလို့ပြောလို့ဆိုလို့ရှိရင်သူ irony ကိုဇောက်ထိုးစကားလို့ခေါ်တယ်ဘာလို့ဇောက်ထိုးစကားဆိုရင်ရှေ့ရဟာနဲ့နောက်ကဟာဘာဖြစ်တယ်လို့လဲဇောက်ထိုးဖြစ်လို့စက်ကြီးပဲဖြစ်နေလို့အော်ဇာတ်ထူးစကားမဘာနဲ့လာတာဒီလိုဆိုရင်အကျွန်တော်အရင်တိတ်ကလာပြောတာကြောက်ပါပါဟောဘာလို့ပြောလဲဆိုလို့ရှိရင်ဥပမာယုံကျင်းလမ်းကိုလိုက်တဲ့သူတွေရဲ့ဖခင်ရဲ့အဂလူးနာမည်ပါဆိုသူ့နာမည်အာပြန်လို့ခေါ်တာအာပြန်ဆိုတဲ့အဓိပ္ပာယ်ကျွန်တော်ပြောဖို့ပြန်ပြောဖို့ပါနော်မပြောဘူးလက်ထပ်ပြောပြတယ်လေအာပြန်ဆိုတာဘာလဲနော် lifted father လို့ဒီကဖြစ်တာဘာဆိုရင်ချီးမြှောက်ချင်းခံရတဲ့ဖခင်ချီးမြှောက်ချင်းခံရတော့ဖခင်ကြောက်အဖေလို့ပြောပေမဲ့အဲ့ချိန်မှာသူပါလေအဖေဖြစ်လာမဖြစ်သေးဘူးဒါဆိုရင်အာဘျံစံနာမည်ကပါတယ် irony ဖြစ်တယ်ဇာတ်ပုစကားဆိုတာပြောတဲ့ဟာနဲ့တကယ်လက်တွေ့ရပါဖြစ်နေလဲစိုက်ချင်ပဲဖြစ်တာအဲ့ဒါဆိုလို့လားအော်ဒီမှာလေစင်ရဒုက္ခစင်ရခြင်းရကောင်းခြင်းဆိုတော့တချို့ကတော့ကြားလိုက်တိုင်းမျက်စိတည်းလဲသွားနိုင်တယ်ဟုတ်တော့ပါစင်းနေပြောစီလေဘာလို့ကောင်းကြီးပြရတာမဟုတ်တာအိုင်ရိုနီဖြစ်နေတာတော့ကျွန်တော်ဥပမာပုံသက်တွေနည်းနည်းပြောတတ်တယ်ဘာလဲဘာပြောတတ်လဲဆိုရင်နာမည်ကတော့ကိုချမ်းသာတဲ့ကောင်းကောက်စရာတပြားမှမရှိဘူးဒါဆိုသူ့သူ့နာမည်ကဘာဖြစ်နေလဲအိုင်ရိုနီဖြစ်နေနော်တော့ကျွန်တော်ရင်ကပြောဖို့ပါတယ်နာမည်ကတော့ကိုသက်ရှိတဲ့ဘာလို့လဲ3လနဲ့6ရက်လားမသိသက်ရှိအဖေမိကတော့ကိုသက်ရှိလို့ပြီးပဲသူကအပိတောက်ဖို့ပေါ်တယ်သူရဲ့တင်းကျိုင်းမှတ်တိုင်ကိုလိုရည်လာလေကိုသက်ရှိအသက်3လနဲ့6ရက်ဆိုလာမယ်ဒါဆိုရင်နာမည်ကတော့ဗာလေသက်ရှိဘယ်လောက်ပဲလဲ3လ6ရက်ဆိုတော့သူ့နာမည်နဲ့တကယ်ဖြစ်ဖြစ်ကဘာဖြစ်နေလဲခေါင်းနဲ့ဖြစ်စမ်းကြည့်မယ်အဲ့ဒါဘာဟောဆိုရအာရွန်လို့ခေါ်တယ်အာရွန်လို့ခေါ်တယ်နောက်ရသူနဲ့ပတ်သက်ပြီးတော့ကျွန်တော်စာပေဘာတွေဖတ်တဲ့ခါအဲ့ဒါတွေသတိထားစေချင်တာဟိုစောင်းပြီးဖတ်စေချင်တယ်ဝတ္ထုဘဘကြောင့်အပြည့်တော်မဟုတ်ဘူးဒါပေမဲ့ရသမြောက်စွာတော့ဖတ်စင်အဲ့လိုဖတ်တဲ့ခါမှာဒီစာပေရသလို့ဘယ်လိုသုံးထားဆိုတာမြင်စီချင်တာဥပမာကျွန်တော်တို့တက်တက်နဲ့ကြောက်တက်တုန်းကကျွန်တော်မဖတ်ချင်တဲ့စာကိုဖတ်ရတယ်အဲ့ဒါဘာလဲဆိုလို့ရှိရင် Ernest Hemingway ဆိုတဲ့ပုဂ္ဂိုလ်ရဲ့အီးတယ်ဟာသူကဟိုနေပုဂ္ဂိုလ်ကြီးတော့မဟုတ်ဘူးနော် Nobel Prize ကပါ Literature နဲ့ပတ်သက်တော့ Nobel Prize ဆိုတည်တယ်တည်တိုင်းပဲတာမန်လူရဖို့လွယ်လားမလွယ်တဲ့ကိစ္စဒါပေတော့စာပေနဲ့ပတ်သက်လူရှင်းပတ်သက်တော့အာနက်စ်ဖမ်မီဝီကဘာရတာဆိုရင်ခုနကျွန်တော်ပြောသူဟုတ်လားခုနဆုလက်ကြီးတကယ်မီလန်နဲ့ချီတဲ့ရထားတာဘာဒါပေသူရေးတဲ့စာရီးကဖျောက်ဆော်ခါတဲ့စာရီးအများစုကကျော်လောကကြီးကဖျောက်ဆော်ခါတော့ဒါအားပြီးတဲ့ပုံစံဖြစ်နေကျွန်တော်ရုပ်ရှင်ရင်းတော့သူအဲ့ဒီ Nobel Prize ရတဲ့စာအုပ်တော့ကိုလေအော်ဘာကောင်းလဲဒီရုပ်ရှင်ရိုက်တယ်အဲ့ဒါဘာဆိုရင်ရင်းတော့ကြည်ဘူးလားမလို့လေ15နှစ်ညနေ10လောက်ဖြစ်မှဖြစ်နေတကယ်လို့ခဏလေးမှရှာကျင်လိုက်ရမယ် YouTube မှာရှာကျင်ရ The Old Man and the Sea ကြည်ဘူးလားတော့မပြောတော့နော်အဲ့အဲ့ဒါကြည်လိုက်အဲ့ဒါမှကြည်လိုက်နော်အဲ့စာအုပ်လည်းဖတ်ကြည်လိုက်နော်အဲ့ဒါကိုသူ့စာအုပ်ကဘယ်လောက်ထိရကမြောက်လောကကြီးလဲဆိုရင်မယုံကြည်သူတွေပေါ့လေဖင်မဲ့တင်မဲ့တွေအတွက်အားသဘောကျတော့မြန်မာနိုင်ငံရှိတဲ့မောင်စုရှင်ဆိုတဲ့ပုဂ္ဂိုလ်ကဘာသာပြန်တဲ့ခါမှာဘာရလဲဆိုရင်စာပေပိပံစုရတယ်အမျိုးသားစာပေစုတော်ရအဲ့စာအုပ်ကိုပြန်တာဟ
哦，不嘛，我不如讲的是，当阿欧呢变来变啊，啦，唔是？哦，英语嘛啦 ，The Old Man and the Sea， 哎，啥物叫拍呀？拍嘛叫拍，侬冇拍叫做李伯古啊？阿你什么叫拍阿妹怎么样？拍阿妹怎么？拍阿妹去，拍阿妹去也无？不如论谁？哎，阿叫我叫能力多变多啊？哦。RCA 方面的 Spanish 啊，这样偏偏的就酷啵，喏 ，Spain 嘛 ，Spain 没人嘛，或者对嘛吧，对 Latin America 嘛 ，Spanish 方面的那个阿罗阿尼亚族阿巴里边嘞，哦 ，Spanish 呀，喏 ，Spanish RCA 呀啦，而多阿巴鲁斯，你叫罗嘞，第一波古阿巴鲁斯就是阿尼亚出来破译玻璃，阿尼亚出来干嘛？阿姨啊，阿姨搞呀嘞，这哎阿姨都摔来摔来的，两把巴鲁斯哎阿姨有 shock 的好啊。我们那讲拉带的，啊，都来拿起来，边上边上敲了了不？哦，边上敲了，都，哎，有些干的干了吧？哎，叫我一下了，甚至还这么讲的。对，那都我把，那我都爱听把巴黎说话啥的，是不是？哦，第二就梅罗马路也比吧，而且毛在淘宝干啊，是当地的巴尼阿鲁瑞，是当地的那亚巴乌斯他们有的不？哦，啊，都，哎呢，那宋家了。哇，阿舅啊，一个小舅答应答应的，那时候八岁的时候，刚才要过来看嘛，八百钱的时候都偏的，我也来阿舅啊，有百钱，有十块钱，哈，一想都啊，落得了，怎么偏巴拉不？哎，对吧？哦，我们别来落拉比过来，刚才要来说了，哦，可能对阿舅判定的舅都看到我们打来，那人来说来，那地方八岁的下，那其中的舅偏来吃马来下，那北马来下。而干啥单边嘛，阿罗阿罗本来拿来看嘛，阿先去家里嘛看那房子没有不？阿别别，哎嘛发表了对啦，托尼个伊斯坦三 D 皮的地位，我等思路进啦，也许是要不过，明天让他们呗，你把老板骗了，哎老艾罗你就考了，哦艾米罗东他，艾米罗东往起那么丢，天没地没的，大多家。当我在那安南三个月，把路来了的啦，可那表人 Nobel Prize 获得的，哎，我做阿边喏 ，The Old Man and the Sea， 叫人拍几岁钱了？拍就用几年路来捞了毛病，我第三辈亚巴就不如伊哈路第岁钱，把路边 Nobel Prize 亚的第岁钱啦，那路拍卖拍卖路了，都上边多少面面啊？就是林翠香呢，就是李兰阿罗哩，我嘛我做助理的，我来就是表表姐呢，阿拉爸是专门是在底下我拿来看嘛。For whom the bird tolls, so that, but you do a calm, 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 a calm,我阿婆出到，你妈妈家人专门在里要倒霉，啊，那那十大吊啊，对了，阿婆没多少钱啦，出到的，我阿姨嘛亏里少米嘞，啊，亏啊还不就阿婆在家运气啦，啊，阿罗出，啊，吊不吊不要没多少出，阿妈由于阿都用地基，我自家的都多吊嘞，吊不了嘛，多发吊了对啦，阿婆呀，哦，你靠拢你啊，你亲啊，我没有拽，靠不上，但没有拢我靠拢的年多嘛呗，不是瑞米阿姨把骗你呗。对你，俺老多把就那送得了。土里噶一三三里皮子地都不要。哦，一三三里是，一三三里啊，没人让他们要的，新修啊都不要了。对我了，没人让他们，你把那把骗你嘞？对，伢一听，俺没有都不要哈吧，俺有你都考了，俺叫少数是干啥都不要了。要是看你，叫我把表件先，那么介绍的嘛，写的，看就是个老尼亚，俺没有钱的，写的。我嘛是老多。怎么样子？大家稍稍看一下身边嘛，把这个事情要是怕噶，第二年纪啊，可能叫时代改变的，啊，把这修理时代呢，代改变的。别的看嘛，啊，后噶了都追问他嘞 ，prophet 是嘞，李亚马子，那都没嘛，伊是贝拉，比如他李没啥不变，李亚西拉，哎，阿龙拉拉拉说了，要是怕呢，新民萝卜不能嘛谈，哎，表彰表彰表彰的，哦，都追问他，比如他嘞 prophet 也怕漏了对啦。新民主党代表，哪个哪名啥片都没票了。阿罗，等于就是票我呢。但是有些票，都票不来都票涨，都他们帮队伍都谁的嘛？那我你们看啥了？哎，都啊没有，我阿罗没事啊，他那边不票，没需要我阿罗没了。
哦，阿罗斯罗克那下里阿巴姆乌嘞，塔罗皮阿耶，不如你姆罗皮了。巴西嘞，西嘞啊，阿罗米马西啊，没卡着用啊，你讲我打蒙了，我都蒙了嘞。阿妈那边你那表弟路，啊表，毛不住嘞好呀，阿都不多好了，对嘿，啊给阿边啊给阿没卡多好嗦，没卡多好不了，多好嘞不要，前面塞进去嘞，没卡没有前面好嘞。但是我明白在讲，人路嘛漂亮咯，高那边漂亮，呵呵，西瓜也看到，高那边漂亮，没西亚不漂亮，阿西龙啊对咯，高那边漂亮，明来高那啥边漂亮，都蛮漂亮。那偏见，但是那偏见漂亮，漂亮也蛮阿漂亮，蛮漂亮，那叫好。我说嘞，阿明白啦，阿对阿路漂亮看嘛，棉毛路真大把个棉毛，你那阿那多，带把阿明白没路漂亮，不这个特别真啥不漂亮的。多带几把，奥米里面阿基就有了。哦，多带把奥米里面阿基，咱那就有呗。奥米里面阿基是啥标准？小，一个是这小熊，那为什么猫老变那老六片的了？然后哎，这面巴拿啊，好啦，第巴拿面阿人就叫，但多里阿那三年那十多那十里嘛对阿了，偏的叫多呀嘛，不多几把偏阿巴多嘞，没多呢，有了。这边那个叫做第八类名啊嘞，都话老师见到我地主，帮地主进来就啥人来考嘞，叫啥嘛？偏干了，进来就得俺们本金花了，但那个人别谁花了，那条地主苗就多进水进了，这个人毛把皮哦，偏干等会嘛背他吧，我背他吧，咱们都话闽南是嘞，你看人嘞小瓜棍背把都倒了，买到不了多开心嘞呢，搞那闽南小瓜娃都表现的，俺等你等买不了弄不来不，啊，俺来做教育了是吧？都别喊叫了，把路嘞！啊，人太方便，急嘛嘞！啊，人太，好啦，把那那上面面那个多少片？哎喽，把那把路不讲了，不讲那个嘞片啊，把表啥嘞？没多少呢？啊，都别喊叫了，把表嘞，多少把表嘞？俺们嘞，就我讲啥不咯？嘿，多少把表的嘞？片片把路的片嘞？俺们没有，多少耶？多少几张表啦？喏，这个黑片嘛，我多少耶？多少几张是把表啦？对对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 对คุณน่ะบ้านน่ะมันมีนายอยู่เนี่ยบ่มีเนี่ยโอ้อาฮะเปอ๊อกซอรี่อาฮะเดคุณน่ะพูดเลยบ้านน่ะไม่ไปแม้อ๋อลักษณะบ้านน่ะดิโลบาตัดล่ะတော့ไม่มีนายเนาะเอ้าดิเมียอ่ะต้องอยู่ตัวช่องแล้วเมียก็ก้าวใหญ่อ่ะเมียประสาทพุ่นนี่บ่รู้เลยพะยะตุ๊ต้นเต็นสกาไปว่ะว่ะไอ้มาเลยบ่ตื่อแล้วสิงพะยะทะคินอ่ะบ่ผิดตุ๊บ่ทวาสิจินน่ะโอ้ตวาบาลูกจ้างสาบ่บอกอ่ะเจ้าบัวจ้างสาบ่ตัดเปลี่ยนน่ะอานี้นี่รู้เว้ยတကယ်ပြောပြောတာပါလေ။တွားရင်တွားကြည့်တယ်။တိုက်ကြပါ။အောင်မြင်လိုက်ပြီအာကြီး။အဲ့လိုပြောတာ။အဲ့ကြောင့်အဟာတာစိတ်ဆိုးတာ။စိတ်ဆိုးတော့ပြောလေ။တွားဒီကောင်ထောင်ထဲထည့်လာ။ငါပြန်မလာမချင်းဒီကောင်ဆင်းရဲစွာကျွေးမွေးအဲ့လိုဆင်းရဲစွာကျွေးစွာအသာနဲ့ပတ်တွေ့ပေါ့။အဲ့တော့ပါပဲ။အရှင်မကြီးမင်းကောင်းစွာပြန်လာမှာမဟုတ်တော့လို့ပြောတာ။တွားတက်တယ်ပြောတာ။ဒီလောက်တည်းအဲ့စပွဲမှာဘယ်လိုဆုံးဘယ်လိုသေသွားလဲ။အဟာပြီ။အဟာတော့တည်နော်။ခရီးရောရှိဖက်ကအဲ့လိုပြောပြင်မဲ့ဖျားဦးတည်းရောရှိဖက်ကတော့ဘာခေါ်မလဲဖျားသခင်ရဲ့ကြောင့်စစ်မှန်တဲ့ prophet မိခိုင်စကားကိုမယုံဘူးစစ်တိုက်တပတ်ဟိုလူကဘာဖြစ်လဲမယုံကြည်သူအဟကယုံတယ်အဲ့ဒါအဟောစံယုံတော့သူဘာလုပ်လဲစစ်ပွဲလုပ်လားအာရှင်မေမင်းကရှင်မေဝစားနေဝယ်ပွားငါတော့ပန်းမဝစားနေဝယ်မယ်သူ့ကိုချီတော့တယ်ခင်ဗျဘယ်ဟုတ်လဲသူ့တေအောင်လုပ်တာသူဟိုစဝတ်တိုက်ပါပဲရေတော့တိုက်တတ်တာလေတကယ်ခေါင်းနဲ့တိုက်တာဘယင်းဆိုဘယင်းနဲ့လိုက်တတ်တာအဲ့တော့ဟိုတာမဝဆန်းနဲ့ဝတ်တာအဲ့ဒါလေရောရှိပါတော့အမှလားမရှိသေးဘူးခဲ့ရုံရှိသူအားရင်အားတော့အားတတ်တယ်ဟုတ်ဒါကြောင့်လူက16မှာတွေ့ရလိမ့်မယ်ဘာပြောလဲလော်ကီဒါတို့ဒီမိမိတို့အမှုကိုဆောင်ရွက်ရတယ်လူက16ပိုင်ငယ်ရှိတော့တော့ဒါကြောင့်ဖျားသားကြီးဖျားသားမိတယ်လေမအားနဲ့လို့ပြောချင်တာမအားဟမ်ဒီကရယူပါတာတက်တက်ဖြစ်မှာစားအားလားအားဖြစ်နေတာနော်အားအဲ့လိုအဟိုပါလဲအဲ့တော့အဲ့ချော်ပါတွေ့ရသီလား
ဖျောက်ကြည့်တိမ်မဲလို့ပြောထားပြီးသားဆုံရှုံးမဲ့ပြောပြစရာဘာဖြစ်လဲမရွယ်ပဲပြစ်လိုက်ကြညားတာတဲ့အောင်စရာနော်မရွယ်ပဲပြစ်လိုက်ကြညားတာတဲ့အဟကဘာလို့ထားလဲသိလားပန်ချက်ကဝတ်ထားတာတော်တန်ချက်ကဘယ်လိုလုပ်ထိမလဲမထိနိုင်ဘူးဒါပေမဲ့သူလက်မြောက်တဲ့ခါမှာတန်ချက်ကဆက်ထားတဲ့အဆက်လေးကြာပါဝင်သွားတယ်ဆရာကျင်ကျင်မနော်ဘုရားကြီးတတ်ချင်တော့ပရောအစ်စိုးမအလိုတွေ့ရဒီတည်းကြီးကျွန်တော်အဓိကဒါတွေပြောနေရွေးချက်ကနေလာပိုင်းမှာကျန်းစာပြိပယ်ပြန်တော့တအားရေးကြည့်ပါတယ်ပြောခွန်းပြောတဲ့အတိုင်းဒီဒုက္ခဆင်းရဲကောင်းကြီးဆိုတာဘာပြောတာလဲစောက်ထူးစကားတော့အဲ့ဒါကိုသိစေချင်တယ်ကဲတော့ဆိုရင်ဒီပြီမှာကျွန်တော်ဒီသင်္ကန်းစာပထမကောင်းစဉ်ကိုကျွန်တော်ကြည့်အောင်ကာကြည့်ဝဉ္ဉေယီတိကိုကာယအရေးထက်ပါဠိအရေးကြီးတယ်အဲ့တော့ဘုရားခင်သူ့မြင်စေချင်တယ်ပေါ်လူမြင်စေချင်တယ်ဝဉ္ဉေယီရဲ့ပတ်သက်တဲ့အရာတွေအားလုံးဟာကိုကာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဒါ၍အရေးကြီးတယ်လို့သူ့ကိုသိစေချင်တယ်အဲ့ဒီနေ့ဘာဖြစ်လဲဆိုလို့ရှိရင်ခုနကျွန်တော်ကျမ်းစာဖတ်ခဲ့တယ်ဖခင်ကမှာသကုံးတွေ့ရတယ်ဆိုရင်အထူးဖြင့်ကောရိန္သုဩဝါဒစာဒုတိယစာဆောင်အခန်းကြီး7အပိုက်ငယ်9အပိုက်ငယ်10မှာငါရဲ့တကူဟာမင်းရဲ့အားနေခြင်းဖြစ်မှာဘာဖြစ်သွားမလဲစုံနေနေလို့ပြောပါတယ်သူသူ့ဘေးချင်းမှာခံစားရတာလေသူအားနေနေချင်းမှာသူအားနေချင်းမှာငါတကူကစုံနေနော်တကူဟာစုံနေနေနောက်ပြီးတော့မင်းအားနေနေတဲ့အချိန်မှာကျန်းစာပါဆက်ပြုတ်စဉ်တကူနဲ့ပြည့်စုံတယ်ကြည့်ရည်ပေါ်ပါပြုတ်စဉ်ဒုက္ခနာကူမှာတော့စာနဲ့တမန်ကြီးဆိုစူးဆိုတဲ့ဟိုတဲ့နဲ့ကြောင့်ဒိဗေဖွင့်ခဲ့ပြီးဒုတိယနေ့ရပြစ်တင်ခြင်းနှောက်ရှက်ခြင်းစီတာခြင်းဟန်တာခြင်းဘုရားခင်ဣန္ဒြိတရားနဲ့ဘုရားခင်ကောင်းမြတ်ခြင်းကြောင့်ပြောနေတဲ့အရာကိုဟန်တာတဲ့အဖြစ်ဖြစ်တယ်သူမလို့ချင်တာဖြစ်လာတာအဲ့ဒုက္ခသာရဒုက္ခဆင်းရဲကင်းလို့ဘွဲ့ပဲသုံးချိန်တောင်းနေတောင်းတဲ့ခါဘုရားခင်ကဘာပြောလဲငါယေရှုသည်မင်းတပ်ပဲဖြစ်လဲလုံလောက်တယ်ညတူပိုက်ဆိုင်မှာခံစားရတာ तू စိတ်ပြက်လက်ပြက်ဖြစ်နေတယ်စိတ်ကျင့်နေတယ်ဒါဘာလို့ငါကောင်းတဲ့စကားပြောတာပဲဘာဖြစ်ဒီလူတည်းဘာလို့ဆန့်ကျင်ပဲဖြစ်ရတာဒါမျိုးဒီဘာချင်ဒီဘုံမရဖြစ်ဘူးလားမသိဘူးကိုကမြစ်တာနဲ့ပြောနေပဲဘို့လူကဒီကိုမဆိုင်ဘူးအဲ့ကျစိတ်ကြောင့်ဘလို့ခံစားရတာအဝိညာဉ်ဘူးလဲဆိုလို့သိပေမယ်အင်းဘုရားဝိညာဉ်ဘူးလဲဆိုရင်ငါတော့ကောင်းတာပြောလဲရတာနော်အော်စတောင်းစီမှာကျွန်တော်ပြောလို့ပေါ့မိခင်တို့ကတောင်းလေလေမိခင်ကပို့ပြီးတော့ဘာဖြစ်လဲသူဘာသာတဲမှာပို့ပြီးတော့ဟိုနေရှင်နေရှင်ရဝန်လာလေလေဒါဘာနဲ့လာတဲ့တည်းဆိုလို့ရှိရင်ထမြောက်ကျမ်းထဲမှာ let my people go လို့ငါလူတွေလွတ်ပါလို့မောရှင်ကနေဖျားစကားပြောတဲ့ခါမှာအဲ့ဒီစကားပြောလေလေဖာရောဘုရားဘာလုပ်နေလဲပို့ပြီးတော့ကြက်ကဲစွာလုပ်နေလေအဲ့ရောအုတ်ဖို့ရင်တော့ကောက်ရိုးပြီးတယ်နောက်စားပြီးတယ်အခုကျတော့ဘာပြီးလဲဘာမပြီးဟာတဆေကျော်ဘလို့မင်းတို့ကငပြင်းနေဟောရနော်မင်းတို့ကလုံးမလုံးရှင်းတဲ့လူတွေဒါကြောင့်ငါတို့ပဲသွားခိုင်းသွားငါဒီတိုင်းပြထောက်ခံပေးပါထောက်ခံပေးပါပြောနေကြတယ်မောရှီအားဖြင့်ဒါဘလို့ဘာလို့အောင်မလဲလောင်စာလည်းမပေးဘူးကောက်ရိုးလည်းမပေးဘူးထင်းလည်းမပေးဘူးအရင်တိုင်းပဲအုတ်တယ်ဖုတ်ကြအဲ့ဒါဟာဒုက္ခဆင်းရဲကြီးကျယ်ဖြစ်တာအဲ့ဒါဒီကနေဘာပြောရဆိုလို့ရှင်တခါလေကျွန်တော်စတောင်းချင်းပြူလာလေးလေးကျွန်တော်စတောင်းနေတဲ့လူတွေကပိုပိုပြီးဆိုးလာလေဆိုးလာလေဆိုတာနီးလာပြီဗျာဘာနီးလာလဲသူလူမြောက်ဖို့တဲ့နီးလာဆိုတော့ဘာဖြစ်လဲသိစေချင်တာဟာလေလုယာအဲ့တော့မသိရင်တော့ကျွန်တော်စိတ်ဆင်းရမှာအော်တတိယနေ့ဒီခါလေးခုနဘုရားသခင်ကသူ့ရဲ့ကိုယ်ကာယပိုင်းဆိုင်ရာအရေးထက်ဝိညာဉ်ရေးကဘာဖြစ်စဉ်ပါ၍အရေးပါဆိုသူသိစေချင်တာတတိယကိုယ်တက်တာလဲဆွမ်းသာဖို့လို့ right ကျွန်တော်ခန္ဓာပိုင်းဆိုင်ရာမှာအားနေတာရှိရင်ရှိပါလိမ့်မယ်ဒါဖြစ်တာမဟုတ်ဘုရားခင်ကြောင့်အားနေတာပေါ့နော်ဒါဝင်ပိုင်းဆိုင်မှာတရေပိတရအာထုတ်တက်ချင်းခါတာဘလောက်ကြီးမားတဲ့ကောင်းကြီးမင်္ဂလာဖြစ်မလဲ။ရရှိမလို့နှစ်ကောလေးမှပြောတာဖတ်ဖို့ပါလိမ့်မယ်။ငါ့ရဲ့ပြင်လူဒီဖောက်တဲ့ပျက်စီးခြင်းတို့ရောက်တော့လေ။အတွင်းလူမှုကအာပြုပြင်တုတ်တက်ချင်းခါတာမခံလား။ခံ။ကဲထပ်ကြည့်ရအောင်။နှစ်ကောခန်းကြီးလေးမှာ။အပိုင်နဲ့ဆက်ချ။တိုင်းခါရအောင်။နှစ်ကောခန်းကြီးလေးပိုင်နဲ့ဆက်ချ။တို့ကြောင့်ငါတို့ဒီအားချုပ်ဆက်ဆဲခြင်းနဲ့ပြည်တော်ကြားရီငါတို့ရဲ့ပြင်လို့ဒီအောက်တန်ပျက်စီးခြင်းကိုရောက်တော်လဲအတွင်းလုံးကတနေ့တစ်နေ့ဒီပြည်ကြီးကိုခံရ၏
သူ့ရဲ့ပြင်သူကဘာဖြစ်နေပြီလဲဟောက်ပြန်ပျက်စီးနေတယ်ဒါပေမဲ့သူ့ရဲ့ဘာလုပ်လဲအတွင်းသူကတော့ဘာဖြစ်လဲတနည်းချက်ပြုတ်ပြင်ချင်းတနည်းချက်ပြုတ်ပြင်ချင်းခံရတယ်တဆင်အပြင်းလူဖောက်ပြန်ပျက်စီးခြင်းသည်ဘာအတွက်ကောင်းဖို့လဲတွင်းလူကောင်းဖို့ဒါကြောင့်ကလေးကျွန်တော်ဘာဖြစ်စီကျွန်တော်ဆိုလို့ရှိရင်လိုအပ်ချက်တွေအတင်းတော်ရဲ့လိုအပ်ချက်ကြီးမားလာဖြစ်ဖြစ်မယ်ဥပမာခရုစိတ်ခုပရိုဂရမ်ခုလို့ပို့တဲ့ဟလာဖြစ်ဖြစ်လိမ့်မယ်အဲ့ချိန်မှာကျွန်တော်အစားရှောင်းဆူတောင်းတင်တယ်အော်အစားချောင်းအမြဲတမ်းဆောင်ဆောင်ဖို့တော့ကျွန်တော်ပြောချင်တာမဟုတ်ဘူး။အဲနောက်ပိုင်းကျွန်တော်ကြားရတာဟိုပြီးရစနေနေ့ကအစားချောင်းစလုံးစီပြီနော်။ကျွန်တော်မသိတော့မနေ့လဲစားရဲပြန်လာတော့စားပလိုက်တယ်မသိဘူး။သိတာမနေ့ကမှကျွန်တော်သိလိုက်။ဟဲ့အစားချောင်းကကျွန်တော်စိတ်တော့မကောင်း။ဟောမအစားချောင်းမသိရင်မနေ့ပိုင်းမစားပါဘူးလို့ကျွန်တော်စလုံးစီပြီရိုးပဲထင်တာဟုတ်။မနေ့ကမှအစားချောင်းစလုံးစီပြီလို့ကြောက်ပါပြောလိုက်ပါ။ဟဲ့စနေ့ကအစားချောင်းကျွန်တော်စိတ်တာမကောင်း။ငါလည်းပြောလို့မပြောဘူးစူတောင်းစူးပြီးဆိုတော့ကျွန်မနေ့ပိုင်းနဲ့အဝအောင်စားနေလေပိုင်းနဲ့ဘာလို့စားလဲတော့အစားချောင်းလည်းခန္ဓာပိုင်းဆိုင်ရာတပြည့်အစားချောင်းတဲ့ကြောင်ဘာဖြစ်သွားလဲခန္ဓာပိုင်းဆိုင်ရာအာနဲ့ချိနေသွားလိမ့်မယ်ဒါတရားဒီမှာရှိရတော့တော့မရှောင်ထင်တာခန္ဓာပိုင်းဆိုင်ရာအာနဲ့ပြီးချိနေသွားတယ်အဲ့ချိနေသွားတဲ့အခါမှာပြင်လူစစ်ဟာအာနဲ့သွားလိမ့်လေအတွင်းတို့တော့ဘာဖြစ်သွားလဲပြင်ပြင်စားအချိန်မှာအစာချောင်းချင်းရဲ့အကျိုးကျေးဇူးတွေကဘာတွေခံစားမှမစင်ရင်ကျွန်တော်အတွေ့အကြုံနဲ့ပြောတာပေါ့နော်ဒါတော့ကြမ်းစာတော့မဟုတ်ဘူးအတွေ့အကြုံနဲ့ပြောတာဘာအတွေ့အကြုံနဲ့ပြောလဲဆိုရင်ဒီလိုမျိုးအစာချောင်းလားလေးလေးဖျားခင်ဖွင့်ပြတဲ့နှုတ်ကတော့ပို့ပြီးတော့နည်းတိတာတဲ့ခွင့်နေဖျားပြီးတယ်နော်လူကဒီတကြောင်ရှင်ရွှေလည်းပြောတယ်မသက်ခိုင်းလေးပိုက်လေးမသက်လေးလေးတော့ကျွန်တော်ပြောခဲ့ပြီလူဒီမအားဖြစ်တာအသက်ရှင်မဟုတ်ဖျားခင်မိတော်မူပြန်တယ်ဘာလို့အောင်လဲအသက်ရှင်ရတယ်ဒါကြဖျားခင်မိတော်မူသည်များဆိုတဲ့ the very word of god သူပါဇက်ထွက်လာသူနှုတ်ကပတ်တော်ဆိုဖျားခင်နှုတ်တော်ထွက်စကားဟာဘလောက်ရေးကြီးလို့တည်လာရင်အစားတော့တဲ့ဒီနှုတ်ကတော်ရှင်လာရင်အစားတော့တိတ်ကြီးမဆိုင်ရတော့ဘူးတော်လားအော်ဒါကြအဲ့ဒါချက်ပေါ့မူတည်ပြီးတော့ပြီးပြီးတော့အစားချောင်းနဲ့ခါပါခုကအပြစ်ဘက်မှာရှိတဲ့အရာအားနဲ့ချုပ်တယ်ဆိုဒီမှာတော့ဖောက်ပြင်ပစီတာပေါ့ဒါပေမဲ့အတွင်းလူကတော့တင်းနေတဲ့နေပါဖြစ်လေပြုတ်ပြင်းခံတကယ်အမိကျန်စားတော့အာတုတက်ပြီးပြုတ်ပြင်းခံလို့ပြောတာအော်ဒီတင်းမျိုးကိုယ်တက်တာဘာပါစစ်လောက်လို့စဉ်ကြောက်ကြီးနေပါပြောစဉ်ဝဉ္ကြီးရေးတီကိုယ့်ရဲ့ဘာတဲ့ရေးကြီးလဲကိုကားရပိုင်းဆိုင်အဖြစ်ဘာဖြစ်လဲဘာကြီးရေးကြီးအဲ့ဒါကိုသတိချဖို့လိုတယ်အဲ့တော့ဒီကနေပြီးတော့ဒါကြောင့်သူခံတဲ့ဒုက္ခဆင်းရဲခြင်းဟာအာနေခြင်းတွေ့သူဘာကောင်းကြီးရတကုံးနဲ့ပြည်စုံနေဆွဲကောင်းကြီးရတယ်ဒါဆိုရင်အာနေချင်းအစာဖရပါပြီလေကောင်းကြီးတကုတ်နဲ့ပြည့်စုံစုံလင်းပြီတယ်တန်လားတန်နေကြောက်မတန်လို့တန်လားမသိတန်နေဘာလို့တန်တာလဲဖရတကုတ်ကငါအာနေချင်းဖြစ်နိုင်ဖရတကုတ်ကဘာဖြစ်လဲစုံလင်းရှင်စုံလင်းဆိုတာ perfect လို့ပြောတာလူလီအသိမရှိပြည့်စုံတယ်လို့ဆိုလိုချင်တာမြန်မာစကားမှာစုံလင်းပြည့်စုံမှာတော့ပြည့်စုံလို့ကျွန်တော်ပြန်ပါသာပြန်ထားတယ်အော်ဒီနေ့ပြီးတော့ကိုယ့်တောင်ဘာစဉ်းစားလို့ဆိုလို့ရှင်တကယ်ပဲပြင်းပလူကဘလို့ပဲဖောက်ပြင်ပျက်စီးနေပဲအတွင်းလူကတဲပြီးတဲ့တူးတက်ချင်းခံအာတုပြင်းပြီးပြုပြင်းခံအာတုတက်ပြီးပြုပြင်းခံရတယ်ခုနကကျွန်တော်တို့အဲ့လိုဒိဗ္ဗဖွင့်ခဲ့တယ်ဒါဆိုရင်ကျွန်တော်ပြင်းလူဘာလို့ဒီဆိုင်တော့မလဲဟောအပြည့်ကနေတော့သူ့ဆန်တဲ့တမန်တူကူဆိုသူ့ရဲ့အတက်တာစိတ်ပိုင်းဆိုင်ရာသူ့ရဲ့ခန္ဓာပိုင်းဆိုင်ရာဘာဆိုရင်အမျိုးမျိုးရိုက်ကိုခံရတာဒါအဲ့တော့ပဲသူကိုလည်းနှစ်ကောခုနကကျွန်တော်ဖောက်ခဲ့တာဆက်နေအပိုက်တယ်ဆိုမှသူဘာပြောခဲ့လဲနော်ခုတော့ခံတော့အာနေချင်းကဲ့ချင်းစင်းရင်ချင်းနှိမ့်ဆက်ပြင်းစဲချင်းကျက်ပြီးဆောင်တော့ဘာခံလဲဒုက္ခဝိနာခံခြင်းငါနှစ်သက်တယ်ဒါမှဒီဟာတွေကကျွန်တော်မနှစ်သက်တဲ့အရာဖြစ်ရင်ဖြစ်မယ်ထင်တယ်ကျွန်တော်မလို့ခြင်းတဲ့အရာဖြစ်ဖြစ်တယ်ဒါပေမဲ့ကိုယ်တော့နှစ်သက်တယ်အเจ้าကငါဒီအာမေတော့အခါတကောနေမှာဖြစ်လဲစဉ်းစားကြည့်ကြည့်ရင်အပိုက်နဲ့ကိုယ်ပြန်ဖတ်ကြည့်အောင်အပိုက်နဲ့ကိုယ်နှစ်ချောင်းနဲ့ဖတ်အောင်တစ်ဖက်ချောင်းဟာငါကျေးဇူးတည်နေဖို့နောက်ပြီးဒုတိယဆက်ငါကငါကိုဒီအားရရဲ့ချင်းတာစုံလင်တတ်ပြီးကိုမိတ်တော်အတူအားနေသွားလိဒီဖျားခင်ထိုးတော့ဘာဖြစ်သွားလဲပြည့်စုံစုံလင်သွားတယ်ဘာဖြစ်ဖြစ်သွားတယ်အဲ့တော့သူဘာဖြစ်လဲဆိုရင်အပိုက်ကလေးစီမှာပြောတဲ့အခါမှာသူဝါကြွားပြီးတော့အဲ့ဒါကိုငါလက်ခံတယ်ခွတ်တော့ခံတဲ့ဒုက္ခဆင်းရဲတာလက်ခံတယ်ဘာကြောင့်ဆိုရင်သူခံစားရတဲ့ကောင်းချီကအင်မတန်မှဘာဖြစ်မှလို့လဲကြီးမားဝန်ချီလို့တော့ဒီလေကိုတက်တာလဲအာဒုက္ခဆင်းရဲခြင်းနောက်ပိုင်းမှာဘာရှိရလဲကောင်းကြီးမင်္ဂလာရှိတယ်ဆိုတာဘာလို့လဲစဉ်းစားဖို့ဖြစ်ပါတယ်ဒုက္ခဆင်းရဲခြင်းပြီးတဲ့နောက်မှာတကယ်ကြီးမားတဲ့ကောင်းကြီးရှိတယ်ကြောက်တဲ့ဒီပေါ် level 3ခုရှိတယ်เนาะ level 3ခုဆိုတာအာကျန်သွားတဲ့အတိုင်း
哦，别生钱是啥咯？你来女人，你要会女人的耶。嗯。老大把嘞，大老家，大高见，高见嘛咯，八百系列生意，阿大这边几百系列，嗯，我嘛咯八百系列。No, no, no, ကျွန်တော်ပြောခဲ့ပြီးတဲ့အရာပါဒီထဲမှာပြည့်စုံပြန်ပြီးတော့အစုပ်တတ်တဲ့နည်းထည့်တဲ့သဘောပါဘုရားကျွန်တော်ဖတ်ခဲ့ပြီးနောက်တစ်ခုကလည်းဘုရားရှင်လေးတပ္ပယုတဘုရားရှင်ဖြစ်တယ်အလုံးစုံတည်တဲ့ဘုရားလို့ပြောတာဖြစ်တယ်အမှုရတော့ဘာလို့လဲ blessing versus burden. Window and wall, do I be that day? That's the word. Oh, Piakia Baldale, County Mingla, Beijing, Baba Bile,
ဝင်တုတ်ဝင်ဘူးပါပြီတနေ။ဒါခရီးနဲ့ကျွန်တော်ပြောခဲ့ပြီးပါပြီ။အချင်းသူသည်ညာစွာသောဥစ္စာအနည်းထို့သူကိုဘာလို့လဲ။ညာညာတောင်းတယ်။ကြိုက်တာမသိဘူး။အချင်းသူကကောင်းကြည့်မလားများများခင်ရရင်ဘာလို့လဲ။ညာစွာပြီးဆက်ရ။ဘာလဲ။အော်ဘုရားခင်အမြဲတမ်းဘာလို့ဆိုရင်ကောင်းကြည့်တဲ့သူဘာပြီးသိရှိလဲ။ဝင်တို့ဝင်နေရှိတယ်။ကျွန်တော်အတင်းတော့မှအမြဲတမ်းပြောကျွန်တော်မိသားစုတွေကျွန်တော်အမြဲတမ်းပြောတယ်။ဖျားခင်ကဒီလာမှာသူ့ဒီပတ်မှာငါတို့မျောနေထားကျွန်တော်မျောနေထားတဲ့ငါတို့မျောနေတဲ့ကြီးမားတဲ့ကောင်းကြီးပြီးပြီဟေ့ဆိုရင်သတိထားတော့ဒီပူလာတဲ့ငွေကြီးဘာလို့ဖို့လို့လာလဲအဲ့လိုကျွန်တော်မင်းလည်းပြောလို့ရှိတယ်။အဲ့ဒီအချိန်မှာကျွန်တော်မိသားစုနဲ့ဒီထားမိတယ်။နောက်တနည်းတွေကျတော့တိသွားတယ်။ဟောပြီးရပါခန်းစားကောင်းကြီးကအရင်ပတ်တည်းအရင်ပတ်တည်းဘာလို့များရတာလဲ။အော်နေမှာရှိတဲ့ဒေသတော်တင်းတော်ဒီခုရဲ့လိုအပ်ချက်ဖြစ်နေတာဟုတ်အော်ဒီဘုရားကြီးကောင်းကြီးပြည်ခါတိန်ထားလို့မဟုတ်ဘူးနော်ဘာလို့အောင်လဲလက်ဝါးကိုဘယ်လိုဖြန့်ထားဖို့လိုတာအောင်အော်ဒီကနေပြီးတော့ကောင်းကြီးမိန်ကလေးတူဘုရားခင်ပြည်တဲ့ဝန်ထုပ်ဝန်ကဘာလဲလို့လို့ဘာလို့လဲစဉ်းစားစဉ်းကျင်လုံးသိမ့်ဖို့လိုတယ်ကျွန်တော်တက်တော်ကအများကြီးအဲ့ဒါကိုဟိုကိုကိုရိုင်းကျတော့တုံတဲ့သူဖြစ်လို့ကြောင့်ကိုကိုရိုင်းအဲ့ဒါကိုအများကြီးကြံလေတယ်ကြံလေတယ်ကျွန်တော်တခါမှဝါချောင်းနေတယ်ကျွန်တော်ပြောတာမဟုတ်ဘူးဟောဘာနေမှာရှိတယ်ကျွန်တော်ဝင်းကြီးရနဲ့ဆိုင်တမီးတယောက်ကဘာလုပ်လဲဆိုလို့ရှိရင်ဒီကြတော့ကျွန်တော်မင်းနီစတာတယောက်အဖြစ်ကျွန်တော်ရှိကိုလာပြီးတော့ပတ်စံဖော်လိုက်ပါတယ်အဲ့ဒီမှာရန်ကုန်မြို့မှာမြန်မာနိုင်ငံမှာမော်ဒကားတစီကဘလော့ဖဲကောင်းကောင်းမွန်ဝဲရတယ်ဆိုတော့ public road ပါလို့ပေါ့နော် public road တော့ပြီးတော့ sunny pick up လေးတွေပေါ့ကျွန်တော်ဘယ်လိုခေါ်ဆိုတင်မော်တာကားလို့ခေါ်တယ်ကားပေါ့အဲ့ဒီကားတစီကဘလော့ဖဲရှိစဉ်8000ခွဲရတယ်အလွန်ကြာတသိန်းပဲရှိတယ်ပြထားလိုက်မော်ဒကားတစီတန်ဖိုးတသိန်းအဲ့ဒီမှာဂျပန်ရှိတယ်ဝန်ရင်သမီးကကျွန်တော်ဘလော့ဖို့လို့တသိန်းစိတ်ပို့လိုက်ဟာစံဘောရကပဲစီစားဝင်လို့ရတယ်ဆက်ငါးစီးနေနေအောင်လို့အဲ့ချိန်မှာကျွန်တော်လာစားအတင်းတော့ပြီးရလာစားဘလောက်ဝေးရဆိုရင်အဲ့ချိန်ကပတ်စံပေါ့နော်အဲ့ချိန်ပတ်စံ2500ပဲရတယ်ခုမပြေးတာတင်းစင်2500တင်းစင်နေတာမှာပေါ့အဲ့မကျော်စင်းကဖျက်ခင်ကျွန်တော်ဒါပါပေးတယ်နော်ရလာနဲ့ဟိုယူလာပြီးတယ်မင်းစတာကျွန်တော်မေးတယ်လေအမှုတော်ဆောင်မေးတယ်ဘာတက်ပြီးတာဟုတ်တယ်ဆရာသုံးဖို့ပြီးတာဟေးငါလည်းပြီးသုံးဖို့မှမလို့လားသူဆရာဖုန်းဆက်ကြည့်စအဲ့နဲ့သူပဲရှင်းအားတယ်ဂျပန်မှာဆိုတော့ဂျပန်နဲ့မြန်မာနိုင်ငံဘက်ကနှစ်နိုင်ခွဲခွာတာ။ကိုကလည်းခွာတာနဲ့ကျွန်တော်ညက်ဒီဘက်မှာဖုန်းဆန်းဆက်ကြည့်တော့ဟေးသမီးနော်ဘာလို့ပြီးရလဲဆိုတော့မဟုတ်တဲ့ဒါဆရာတဲ့ဂျမကစူတောင်းထားတာတဲ့ဂျမကဂျပန်ဗီဇာခက်ခဲနေချိန်မှာအားတဲ့ဆရာရှိပတ်မိလာမသိဘူးတဲ့တနေ့တွေမှာလာပြီးစူတောင်းခံနေတဲ့အဲ့ဒါဂျပန်ဗီဇာရသွားတယ်တဲ့သူကတကယ်အလုပ်တဝင်လုပ်ဖို့ဗီဇာရတာလေတော်တော်တအားဝမ်းသာတာသူများတွေဆိုရင်ကျမနဲ့အလားတူတဲ့ဗီဇာကိုလျှောက်တာအဲ့တလားပြည့်အဖြေရတယ်ကျမကဆရာကြီးလာတဲ့ခါမှာစိတ်ပြည့်နေတာ6လရှိမင်းရဆူလက်တောင်းတင်းနေဆူလက်တောင်းတော့တင်းလာနေရတော့ကျမအဲ့ဒီကဒိဋ္ဌိစာပြုထားတယ်ကျမရတဲ့ကောင်းချီးမင်္ဂလာတဲ့ခါနှံဝစာကိုဆူတောင်းပြည့်ရဆရာလိုချင်တာတုံးမှုတွေပေးမယ်လို့ဆူတောင်းတာအော်သူကနှံစာအဲ့ချီကပတ်စံ25သိန်းပေါ့တစ္ဆကားသိန်းဆိုပတ်စံနေတာပေါ့အဲ့ဒီချိန်မှာကျွန်တော် National Wide မှာကျွန်တော်ဘာလို့ဆိုရင်တင်နာလုပ်နေချင်းဖြစ်တာအဲ့ဒါကျွန်တော်အော်စီဝင်တဲ့နားလို့အဲ25မိနစ်ရတော့သူလည်းခုနပြောလို့အော်ဒီကောင်ငါတမိငါတော့မလို့ဘူးငါမလို့ဘူးပြောတာဟုတ်အဲ့နဲ့တော့ဘုရားဆရာကြိုက်နေတာတော့လေဆရာဟုတ်ကျမကြားတာတော့ခင်ဗျာဆရာစီဝေးလုံးနေကြားတာဟုတ်ခုနလာပြီးတော့ပေါ့ဟုံးလဲပတ်စံလာပြီးတဲ့သူကသူ့ရဲ့အော် boyfriend ဖြစ်နေတာသူပြောလို့သိတယ်တဲ့ boyfriend ဆင်းကျွန်တော်ပြောလိုက်တာအဲ့နဲ့အော်ကျွန်တော်စဉ်းစားရညပြကြတော့ဘာလို့ခုဒီသိသိပြခင်ကိုတော့ကျွန်တော်ပေးရတာလေ။ဘာလို့သိသိပေးရတာလဲ။ဒါဆိုရင်ကျွန်တော်ဘာရရလဲ။ကောင်းကြီးရအောင်ကြည့်။နောက်ကပါပါလာလေ။ဝန်တို့ပါတယ်။ကျွန်တော်ဘာလုပ်အောင်လဲ။ငွေရကုရှိပါအများကြီးရမကောင်းဘူးနော်။ယုံလားမသိဘူး။နော်။ကိုကုရှိပါငွေအများကြီးရမကောင်းဘူး။အဲ့ကျွန်တော်ဘာလို့စဉ်းစားဆိုင်။အော်ဘုရားခင်ပြတာဟိုတိုင်းကကျွန်တော်ပြောတဲ့ရှင်းကွက်ခွင့်ခန်းကြီးဆက်နေပိုက်ငယ်48မှာပြောတဲ့အတိုင်းများစွာကျေးဇူးပြုခိုင်းညာများပြန်ဆက်။ကိုတော့ဒါဆိုရင်ကျွန်တော်ပြန်ဆက်မယ်။နောက်ပြန်စီဝရဲစားလဲစားအောင်ဘာလို့လားသိလားကျွန်တော်ရဲ့စကားသင်းတော့အမုံမို့ဖို့လိုတယ်လို့ပြောတယ်စကားဆိုတာအဲအင်္ဂလိပ်ကနေမှရှိတာပေါ့နောက်ပြီးတော့မင်းချက်ကမိဘမိတ်ကြီးအတွက်လိုတယ်လို့ပြောတယ်နောက်ပြီးတော့ကမ်ပလက်မှာသင်းတော့စားဖို့ရှိတော့မြေခွက်ဝယ်မယ်လို့ပြောတယ်ဟာအဲ့နဲ့ကျွန်တော်အဖြေရပါတယ်ဘာဖြေရပါလဲသိန်းစိတ်ကိုပေးရမယ့်နေရာသိလားမသိဘူးလားသိသွားအဲ့နဲ့အားလုံးကျွန်တော်ပေးပလိုက်ပေးနိုင်လို့ကျွန်တော်ဝါကြောတာမဟုတ်ဘူးနော်အားလုံးပေးအားပေးတဲ့ခါမှာပို့သွားတာဗျာဘာပေါ်သွားတယ်ဝန်တို့ပေါ်သွားတာဒီမှာတော့ဝန်တို့ပဲပြန်ထမ်းခြင်းဒီလားမသိပါဘူးပေါ်သွားတာ
အဲ့လိုဆိုပါလို့ဆိုရင်တကယ်အဲ့လိုမျိုးလုံရင်းလုံရင်းလုံလုံဆောင်ရင်းလုံဆောင်ရင်းနဲ့တော်တော်ရွယ်တော့ပါလို့ဆိုရင်ကို့မှာခံစားရကောင်းကြီးကများလာပြီဆိုရင်များပြားပေးကမ်းမှုပဲပါလဲဖြစ်ရမှာဘယ်လိုပြောရလဲအဲ့တော့ကြောင့်ဖျားခင်ညှို့ညွှန်ခြင်းကကောင်းကြီးနဲ့အတူပါပေးလေဘုံတို့ပြောပြအဲ့တော့ဒိဋ္ဌာအစီကျန်တော့နောက်အဲ့ဒါနဲ့အတူကျွန်တော်ဒီမှာအချက်ငယ်လေးကျွန်တော်ပြောပြခြင်းလဲနောက်တစ်ခုက paradiseအဲ့တော့ပြည့်စုံဖို့ပေါ့။ versus no နိုင်ရှာ product versus pain သူမှာပါဖြစ်ရတယ်နာကျင်ချင်းရှိရပေါ့ဆိုဒုက္ခဆင်းခံတဲ့အတွက်ကြောင့် product ဆိုတော့ကောင်းဆုံးပဲလေသူတက်တက်ကောင်းကင်ကိုခြေဆောင်ခံဆိုတော့ဒါတမန်တော်တွေမှာထူးခြားတဲ့ပုံကိုပြီးပဲလေထူးပြတဲ့ဒီပါဘုံလေဒါပေမဲ့သူ့ကိုပါပြီးလေဖျားခင်ရနာကျင်เนาะနာကျင်ချင်းပြီးတယ်ဘာသူမခမရဖြစ်တာ။အမခမရဖြစ်တော့ကြည့်လို့ခေါ်တော့ဒီဒုက္ခတွေကနေကျွန်တော်ဖယ်ပြီးပါတော့ဘယ်နဲ့ကြောင်တော့တုံးလဲ။တုံးခါ။တုံးချိန်ဒါပေမဲ့ငါကျေစုပြီးတိတ်တွေတော့တည်းပဲဖြစ်ရတော့။ကြောက်ကြောက်ဘုရားသခင်ကဒီခါလေး paradise ဆိုတဲ့ကောင်းကင်ရတာခံစားရင်ခါလေးပါလာတက်လေ။ငါကျင်းကြီးတာတက်။အဲ့ဒါအနာကျင်းကြီးအနာရောကမဟုတ်ဘူးနော်။ကျောအနာရောကလို့ထင်နေမှာဆိုလို့။အော်ဒီနာရောကပြီးတာငါ့ကို paradise ပြန်ပြီးမှာမလို့အဲ့လိုပြော။အဲ့လိုပေါ့။ဆိုကျွန်တော်ခရစ်တော်ရဲ့နာမတော်ကြောင့်ကဲခန္ဓာတွေချုပ်ချခန္ဓာတွေတပုတ်လေးနဲ့ပြောခန္ဓာတွေကျွန်တော်ခန္ဓာကိုယ်တိရှင်ဘောလို့တော့ခန္ဓာကိုယ်တိလာညှင်းဆဲခါရတော့အချိန်မောင်းမြောက်ဆိုရိုက်တရိုက်ရတယ်လေတေပြီလို့ထင်ပြသူ့ဖြစ်သွားတာရှိရတယ်သူတေလို့မြောက်ပေါင်းချင်ဖြစ်ခဲ့တာတေဘောပြက်တဲ့ပြခဏခဏအဲ့ဒီမှာအရေးကြီးတာညီကိုဖြစ်အောင်ဆောင်တော့ပြီးအဲ့ဒါကိုကြောက်စရာကောင်းတာယုံကြည်သူဖြစ်အောင်ဆောင်သူ့ဘာလို့လိုက်တာလဲဒုက္ခဆင်းရဲပြေးလိုက်တာဟောအဲ့ဒါဒီအားလုံးကိုသူခံလဲမှာနာကျင်ခြင်းနဲ့ရှိတယ်ဒါဘုရားခင်ကပါရာဒိုက်ဆိုပြီးသလိုဘာလဲပြေးလဲဒီနှစ်ခုတားရဲမှာသူကဖျားခင်တဟဇာတညူးညက်တာကိုညှို့ညွတ်တဲ့ဖျားဆိုတာပြစီကျင်တာအော်နောက်တက်ပြချက်အဲ့တက်ချက်ကဘာလဲဆိုရင် glory တက်ပြကောင်းမှုရောက်သွားတဲ့ကြောင့်ဘာဖြစ်လဲဆိုရင်တကယ်ဘုံစည်းစိမ်ဘုံတွေကိုခံစားရတယ်အဲ့ချိန်မှာသူဘာခံစားဆိုရင် suffering နော်ဒီမှာတော့ဘုံတွေ versus ဆင်းရဲဒုက္ခကိုပြောရအောင်ဒုက္ခဆင်းရဲပြောဆင်းရဲဒုက္ခကိုပြောအဲ့ဒါသူခံစားတယ်ဘုရားခင်ဗျာအဲ့လိုနီးအားဖြင့်သူ့ရဲ့ဘဝတတော်ဘာလို့ပြရလဲနှိမ့်ကျွတ်တဲ့ဘုရားလို့သိဖို့လိုတယ်ကြောက်တရားနေပြီးတော့ရှင်ဘောလို့ခံစားဒုက္ခဆင်းရဲဘာအတွက်လဲသူ့ကိုဘာဖြစ်လဲကောင်းချီးမူတာဖြစ်စီလို့ဆိုတာအဲ့ဒါကိုကိုယ်တတော်သိဖို့ကြောက်တရားလေးကိုကျွန်တော်ပြန်တော့နေဦးချုပ်ချင်တယ်ဘုရားခင်ကောင်းချီးမင်္ဂလာတူဘာဘာပြည့်လဲဟိုဒုက္ခဟိုတော့ဘာပြရလဲဆိုရင်တပင်းတပင်းဟာလေတိတ်ခံစွာပဲနေရာဖြစ်မယ်အဲ့ထဲမှာထိတ်အထက်ဟောအထက်ရောက်လေလေလေတိတ်လေလေတော့ဝင်ကြီးကမထက်ရောက်လေလေတိုက်ရမလားတိုက်ခံများလေဟောတိုက်ကြလားသိပါဘူးအချင်းတိုက်တာပြောတော့မဟုတ်တော့တပြားတိုက်တာပြောတော့ဟောဝင်ကြီးကကိုမြင်မလာလေလေဟောတော့အရင်ကတည်းကဖြစ်လာလေဟောဘာဟောမလဲစုံစမ်းလို့ရှင်းချင်းလို့ပြောပြရများလာလေလေအမတချို့တွေမှာခံစားမှုမှာမယုံကြည်သူကျွန်တော်တို့ပေါ့မယုံကြည်သူဘွားတွေယုံကြည်ဖြစ်လာခဲ့မှာအတိတ်ခံတာများတာဒီလိုဖြစ်ပါပါအမိခံနေအားလုံးအမိခံခရိယံနေပြောင်းနေလာတာဖြစ်နေလေအမိခံနေပြီးတော့ခရိယံဖြစ်လာတော့မယ်စိမခရိယံဖြစ်လာအဲ့ချောင်းမှာတစ်ခါရှိပြန်တယ်ရှိကြတာတော့မပြောတတ်နောက်တော့ယုံကြည်သူဘွားတွေတပီတော့တက်တာတက်တမ်းမယ်ဒါဆိုလည်းဘာဖြစ်ပြန်နေလဲရှိလာပြောင်းဒါကြတဲ့ကျွန်တော်ဝင်းကြီးကထုတ်တဲ့ပုံတွေကျန်တဲ့နေထုတ်တဲ့နဲ့ဆုံးဖြတ်ချက်ချရဲဆိုပါလို့เออจ้าซามามาผัดတော့มั้ยมาตะมามาบ่เนาะดีเนี่ยซาไปมั้ยไอ้หลูเนี่ยบ่หุล่ะတော့ไม่ได้อ่ะจ้าซามาผัดတော့มั้ยรู้สุบแค่ไหนบ้าลาบีเลยมาผัดผิดอ๋อเนาะเสร็จอ่ะเนาะเสร็จแล้วอ่ะบ้าล่ะเออไปมาတော့มั้ยรู้ပြောอ่ะมาบ่ผิดเลยเอปะสันตะบ้านเนี่ยรู้เปาะป๋าอยู่เลยสิเออตะบ้านนี่บ้ารู้บ่เอปะสันบ่รู้ยอกซามามาดิไปมาไม่รู้สุบอ่ะแล้วนครบ่งาไปเลยรู้ပြောได้ไอ้หลูกระไบไหนเลยสรอกမပေးတော့ဘူးလို့ဆိုပြမလို့အမှုဖြစ်လာမဟုတ်ပေးမယ်လို့ပြောနောက်ပိုင်းပေးဖို့လည်းဖြစ်လာဘယ်ဆိုလိုချင်တာဖျားခရအမြဲတမ်းကျွန်တော်တက်တာကိုနှီးကျွနေတဲ့ဖျားဆိုတာတက်တာမှသိဖို့လိုတယ်အဲ့လိုကြီးကျွကျင်တာပါလို့ကျွန်တော်တို့ရဲ့ဝင်ပိုင်းဆိုင်ကကောင်းကျိုးချမ်းသာတွေပဲဖြစ်တယ်ဖျားခရမတရားတဲ့ဖျားတော့မဟုတ်ဘူးဖျားခရမကျင်နာနိုင်တဲ့ဖျားတော့မဟုတ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုပြရချင်းရကျွန်တော်တို့ရဲ့အသက်တာကောင်းကျိုးခံစားဖို့ပဲဖြစ်တယ်ဆိုတော့ဖော်ပြခြင်းတယ်ဒါကြောင့်ဒီကနေပြီးမှဖျားခရပြုခြင်းကိုကျွန်တော်သဘောပေါက်စေခြင်းနဲ့နောက်တစ်ချက်ချက်ကိုကြည့်ရအောင်ရှင်ဘောလူခံစားရတဲ့ဒုက္ခဆင်းရဲခြင်းကောင်းကြီးရပါလေတတိယချက်ကတော့ပါလေဆိုလို့ရှင်အဲ့တော့ဒုက္ခဆင်းရဲပြရခြင်းဟာ
ခဆင်းရဲခြင်းထဲဆိုးဝါးတွေရာရှိခံတယ်ဘာလဲအဲ့ဒုက္ခဆင်းရဲတဲ့ဆိုးဝါးတွေရာဘာလဲဒီမှာရှင်ဘောဓိရဲ့ case ကိုကြည့်ရင်လားရှင်ဘောဓိရဲ့အိဆောက်ကိုကြည့်ရင်လားဘာတွေ့ရမလဲသူမာဘာနာထောက်ွားွားမှာဆိုလို့ဒါဆိုစဉ်းစားဒုက္ခဆင်းရဲခန္ဓာကောင်းမလားမာဘာနာထောက်တာကောင်းမလားဟုတ်တော့ဒုက္ခဆင်းရဲမရှိရင်သူဘာဖြစ်တော့မှာလဲမာမနာထောက်ွားတော့ငါတက်တဲ့ကောင်းမှုရောက်တဲ့ကောင်းကွာနော်မေတ္တမနုမဘယ်လိုရှိလို့လဲငါဘုရားခင်ဘယ်လိုကောင်းကြီးပေးပြီးသုံးလဲဆိုရင်အဲ့မျိုးတွေဝင်ချွားဝါချွားစကားတွေဘာဖြစ်လာတော့မှာလဲဟုတ်တယ်မရှိဘူးလားဒါမျိုးဖြစ်မှာတော့ကျွန်တော်ယုံတယ်ဒါပေမဲ့အဲ့လိုမျိုးဖြစ်မှာဆိုတဲ့အတွက်ကြောင့်တောက်ကျန်းစာဖတ်ကြည့်အောင်ကြောက်ဘာတွေ့ရလို့ဆိုလို့ရှိရင်အပိုက်ငယ်ခုနှစ်ဖတ်ရအောင်နော်ကောရင်သုရဖတ်ရအောင်အခန်းကြီးဆက်နေအပိုက်ငယ်ခုနှစ်ဒုတိယစာဆောင်ကောရင်သုတစာခန်းဆက်နေပိုက်ခုနှစ်ရဖတ်ကြည့်အောင်မာသရောယာရီတော်ဒီအလောထုမြတ်ရေနာဒီထောင်လားသောစိတ်မရှိစေခြင်းကငါ့ကိုတန်ခတ်တော်ဆရာကြီးတမန်ကြီးတို့ငါ့ကို၌သူတော်သူ့ကိုပေးတော်မူဘာတို့ကဆင်းပြရတာလဲထောင်လားဆိုးွားရဲ့အရာဆိုတာဘာပြောတာလဲထောင်ထောင်ွားရဲ့အရာထောင်ွားသောစိတ်pride ဒါကျွန်တော်ခရိယတက်တော့တဲ့ထောင်ွားတူတာကြောက်စရာကောင်းနေရပဲဟုတ်တယ်မမထောင်ွားကြည့်ရင်စပြီလဲဆိုရင်စာနာမနှက်ဖြစ်တာဘာပြောစီဟေရှာယအနာဂရိချံအဒီမတော်မှာဖတ်တော့နောက်မှာအိမ်မှာပေါ့ပြန်ဖတ်ပါအဲဆက်လေးအပိုက်ငယ်ဆက်နှစ်ကနေဆက်လေးအမှတ်ပြရနောက်မှာရေစကြည်လာ28အပိုက်ငယ်23ကနေအပိုက်ငယ်28ဒီမှာသူဘာဖြစ်တာလဲလူစီဖာဆိုတဲ့โอ้นั่นน่ะตาโมตอกเฉยป่ะเนาะตัวบาผิดเลยมามานะผิดเลยสิทธิ์แท้มาผิดล่ะอ๋อมามาเนี่ยถองจ้ะบะลอกจ๊อกเสียกองเลยชั่วเราหามานะตัวบาแม้ผิดเลยเราก็ไม่ติดกูพยาเราติดเลยมามาเนี่ยถองว่าจริงอ่ะแกเป็ดซี้จริงอ่ะอะยินเป็ดซี้จริงเนี่ยมามานะถองว่าจริงผิดแต่เลยเอ้าจ้ะไอ้เป็ดซี้จริงอมุรอเป็ดเป็ดซี้ล่ะแล้วเจ้าไม่เป็ดซี้อ่ะพยาเนี่ยบาลูกเลยงาดีคันได้อยู่ป่ายว่าทุ่ญแม่ลงจริงแต่เจ้าငါမာမနာထောင်ရမယ်ဆိုးတဲ့အတွက်ဘုရားပြန်ပါပြည့်လေအဲ့ဇူးသူ့တက်တာပေးတယ်လို့ပြောတာဘာအရာနဲ့သူကျန်းစာကကျွန်တော်ဘာပြောလဲဆိုရင်တုတ်ကန်ချမ်းအခန်းကြီး6အပိုင်ငယ်16နဲ့19မှာဒီမာမနာထောင်ပါခြင်းကိုသိနေမှာထားသီလားပထမနေရာမှာထားဆိုတည်ထားစေခြင်းလေဘာလို့လဲဥစွာပြောတယ်လို့ပြောကဲဖတ်ကြည့်အောင်ဘုရားရှင်ဆက်ဆုပ်ရွှေရှားတဲ့အရာလို့ပြောတာနော်တုတ်ကန်ချမ်းခန်းကြီး6အပိုင်ငယ်16ပါနေပြီမှာကြောက်ဖတ်ပြမယ်ထာဝရဘုရားမုန်းတော်မူသောအရာ6ပါးမကဆက်ဆုပ်ရွှေရှာသောအရာ9ပါးဟုမူကထောင်ပွားသောမျက်နှာ9ပါးနောက်ဘာပြောလဲမူတာ၌ကျင်လေသောရှာ9ပါးအပြစ်မရှိသောသူရဲ့အသက်ကိုတတ်တဲ့လက်9ပါးတို့ဆိုရင်စဉ်းစားကြည့်လူတက်တာနဲ့ထောင်ရတာပြဘရားတော်ပုံမုံးလေ။ထောင်ပါ။ထောင်ပါလိုက်နေ။နေရာပမာဏမှာသာသိထားသေးရဲ့။တော့လူတက်တာနဲ့မူတာပြောတာ။မူတာပြောတာ။မူတာပြောတာ။ဒါပေမဲ့ကျွန်တော်မူတာပြောတာလွယ်လား။လွယ်တယ်။တောင်းလွယ်တယ်။နော်မူတာမှာပါလင်္ကာမချောဆိုတော့။ငါပြောတယ်မူတာထူပြီးပါ။အယောင်လေးတော့ဆုလိုက်သေး။သူများအောင်မထိခိုက်ပါဘူးပေါ့။မဟုတ်ဘူး။ဒါကျန်းစာ။ထောင်ပါခြင်းကိုတုတ်တန်ကြခိုင်းချပိုက်နေဆဲရောစကူမှာဖျားခင်ရွန်ရှာဆက်ဆွတ်တဲ့အရာမှာထောင်ွားတဲ့မျက်နာကဘာဆိုတော့ပထမနေမှာထားသတိထားစီခြင်းနဲ့အဲ့တော့ကြောင့်မင်းစာရမဏပြုတ်ကျတဲ့ခါဘာနဲ့ပြုတ်ကျတာလဲထောင်ွားခြင်းမာမာနာထောင်ွားတာတော်ဘုရားကြီးကသူ့ကိုဘလို့နေမှာပြေးတော့ဆိုရင်အာယေရှုက28ရာသူကအာဒီခေတ်ကားနဲ့ပြောမယ်ဆိုရင်တော့သူကဘာလို့ဆိုရင်ဟို personal ချက်လို့တွေမနေ့ကလို့တွေပြောတာမဟုတ်တော့ဒါထိခိုက်မှာလဲသူကသူကဘုရားခင်ချီးမွမ်းထောင်းတာပြုတဲ့ personal worship team ရဲ့ leader ဖြစ်ပါမနေ့ကလီဒါတော့ဒီလမှာပါတော်သေးတာပေါ့ဟာအဲ့ဒါအတူပြောတာမဟုတ်တော့ပြန်လည်းမပြောနဲ့ဘူးဇလမြတ်တင်လာနေမင်းအကြောင်းပြောသွားတယ်အဲ့လိုမပြောနဲ့ဆိုတော့အဲ့မှာတော့ဖျားကချီးမွမ်းပြီးတော့သူ့ကိုအဲ့မှာစောင်းနေပြီးတယ်ဒီမှာဖတ်ကြည့်လေဖျားကချီးမွမ်းထောက်မလာပြုတ်ပြီးတော့သွားတယ်အဲ့တော့ချီးမွမ်းထောက်လာပြုတ်နေသူစိတ်ထဲမှာဖြစ်လာတယ်လားဟုတ်ကဲ့ခင်ဗျားတော့တော့တန်ရှုံးနေတော့ဖျားကချီးနေတော့ငါအဲ့ဒီလေဘလောက်ကောင်းလို့ဖြစ်လာအဲ့ဒါလေးစိတ်ကူးတဲ့ပါပဲအကျန်ရှိတာတော့အဲ့မှာတခါလဲခုတ်လဲခံရတယ်ညီကြီးပေါ်နေထုတ်ခံရတယ်။ဟုတ်တယ်ညီကြီးပေါ်ဆိုအဲ့ဒီတတိယကောင်းငယ်နေပါလေဒုတိယကောင်းငယ်ပထမကောင်းငယ်ညီကြီးပေါ်ရောက်ကြည့်ပါလေသူခုတ်လဲခံရတယ်။
အဲ့ဒီမှာ तू သူ့ရဲ့ပျက်စီးခြင်းအစပါလေမာမာနာထောင်ပါခြင်းကြာဒါကြောင့်ဘုရားခင်က तू ဆက်ဆုပ်ရွှန်ရှာတဲ့နေရာမှာထောင်ပါသောမျက်နှာတစ်ပါးဆိုပြီးတော့ဘာလို့ဒါလဲပတ်မှတ်နေမှာထားတာကြာခင်ကျွန်တော်တို့ဒီနိုင်ငံရောက်လာတဲ့ခါလဲမြန်မာပြည်ရှင်နဲ့ကွာတော့ကျောင်းမှာလဲမျက်နှာတွေကနည်းနည်းပြောင်းပြောင်းသွားနိုင်အထူးဖြင့်အမေရိကန်ပတ်စုရတဲ့အချိန်မှာငါတို့ဘာမြတ်ပတ်တယ်လို့အဲ့ဒါအဲ့ကြံမထောင်ပါပါလို့ခုချုပ်တင်မှုကဘာဈေးထိုးထားတာဖြစ်ပါလားအားကြောက်ဆက်ကောင်းနေရအဲ့တော့ရှင်မောလို့ဘုရားကြီးဘာကြောက်ပေးရတာလဲဆင်းရဲဒုက္ခထဲဒုက္ခဆင်းရဲထဲဘာရှိနိုင်လဲဆိုးအဲ့ဒါဘာလဲလဲထောင်ပါဆိုင်အဲ့တော့ဘုရားကြီးသူ့ကိုသူ့ရဲ့တမန်တော်ကြီးကိုမထောင်ပါစေချင်ဘူးမဝင်ကြွားစေချင်ဘူးအဲ့ကြောင့်ဘုရားကြီးအဲ့လောက်သူ့အတွက်ဘာလို့လဲပေးတဲ့အရာဖြစ်တယ်ဆိုတော့သိဖို့ဖြစ်ပါတယ်ကဲနောက်ဆုံးခေါင်းစဉ်ရအောင်နောက်တော့9မိနစ်ဆိုတော့ကြာအောင်နောက်ခေါင်းစဉ်ရတော့ပါလဲဆိုလို့ရှိရင်ဒုက္ခဆင်းရဲခြင်းဟာအမှုကိုဖြစ်တယ်ခါကြိုးဒုက္ခဆင်းရဲခံတဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းရှင်တယ်ကျွန်တော်ကိုယ်တိုင်ရှင်တာဘာမှမဟုတ်ပါဘူးဘိုးကိုယ်တိုင်လည်းရှင်တယ်ဘာလို့ခါကြီးမလို့ရှင်တာလဲဟောဒီလိုမျိုးတဘုတ်လေးလေးပြောတာစီတာရင်ဟန်တာရင်နောက်ချက်လိုက်ခရစ်တိုင်းမြစ်တာနဲ့ပြစ်လူချင်းကြောင်းပြောတော့ဘာလို့ပြန်ဟန်တာနေရလဲဘာလို့စီတာဒါနေမရှိပဲပြောဘယ်တော့ပြန်ကောင်းမလဲလို့ထင်ထင်လိုက်တယ်ဘုတ်လည်းလို့ထင်ခဲ့တာဒါကြောင့်ဒီစုကိုဖယ်ဖို့အတွက်သုံးကြီးတောင်းခဲ့တာဒါပေမဲ့ဘုရားကဘာပြောစင်ဒီဒုက္ခဆင်းရဲခြင်းကအမှုတော်ဖို့ပဲဖြစ်တယ်ကျော့ဘလို့ထင်လဲဆိုလို့ရှင်ဒုက္ခဆင်းရဲခြင်းကအမှုတော်ကိုအနောက်ရှက်ပြီးတယ်လို့ထင်တယ်ခါလေးကျွန်တော်ကိုယ်တိုင်လည်းထင်တယ်ကျွန်တော်ကိုယ်တိုင်လည်းဘာခုနကြောက်ပြောဘုတ်ကိုယ်တိုင်လည်းထင်ခဲ့တာအနောက်ရှက်ဖြစ်တယ်လို့ထင်တယ်။ဒါပေမဲ့အဲ့နောက်ရှက်ဖြစ်တဲ့ဆံလူရဲ့သဘောတဘာပါပါ။တကယ်တော့ဒုက္ခဆင်းရဲအမှုတော်အတွက်မရှိရစေ။အကျိုးကျေးဇူးတော်ရှိတယ်။ဘာအကျိုးကျေးဇူးရှိတယ်။သင်သည်အားနေသောအခါဘာနဲ့ပြည့်စုံလဲ။တကောင်းတယ်။ဘုရုခေါ်တော်ခံစားရတာ။ဖခင်ရဲ့တကောင်းတော်ခံစားရတာ။ကြောင်မှုတော်အတွက်အနောက်ရှက်တော်မဟုတ်ဘဲနဲ့ဘာတော်ဖြစ်သည်လဲ။အာသာချက်ကောင်းချီးမြှင့်တာကောင်းကျိုးချမ်းသာတော်ဖြစ်လေ။ဖြစ်စီဆိုအတ္တတာမှာပြစ်ထားတယ်။တကယ်တည်းနေပြောကိုယ်ဘဝတတ်တာလည်းမှာဘာတွေ့ရလဲဆိုရှင်အားနေတဲ့ခါသူဒီတကိုးနဲ့ပြည့်စုံနေပြောတဲ့အတိုင်းအမှုတော်တွေအနောက်ရှင်မဟုတ်ဘူး။ကြက်ကလေးကျွန်တော်တွေ့ကြုံရတဲ့ဒုက္ခဆင်းရဲခြင်းကြားထဲမှာဖြတ်ခင်ဘာလို့ပြီးတွေ့တာလဲဆိုတဲ့ဟာကိုကျွန်မေးဖို့ပေါ့။ဒီခါလေးကျွန်တော်မေးတတ်တယ်မေးဖို့နေရပါတယ်မေးတတ်တယ်။ဒီဒုက္ခဆင်းရောက်တဲ့ခါမှာအရင်လုံးမေးတာပါလားတိလား။ Why? ဘာရောက်လာရဖြစ်ရဘာပါလဲ what ဘာကြောင့်ဘာလဲတီတော့ဆင်းရဘာလဲမအဲ့ဒါခဲကျွန်တော်မေးရမှာဒါဒီမေးခွန်းเนี่ยမမေးသင့်တယ်မေးခွန်းလေကျွန်တော်မေးရမေးခွန်းဖျားရဲ့ဒုက္ခဆင်းရဲသားခံတဲ့တမိခံနေရတယ်အဲ့ဒုက္ခဆင်းရဲနေကျွန်တော်ဘယ်လိုထွက်ရအောင်ဒါကိုစဉ်းစားရမှာဘယ်လိုဖြစ်လဲဒုက္ခဆင်းရဲကိုဖယ်ချရတာပြောတော့ဘောအဲ့ဒုက္ခဆင်းရဲမှာဘယ်လိုခါစီးပြီးတော့ဖျားခင်ပြီးတဲ့ခွန်အားနဲ့တူခရစ်တော်ကျွန်တော်ခွန်အားဖြစ်တာဘာလို့ဖြစ်ပြီးဟောရစာခန်းကြီးလေးပိုင်းနေဆိုမှကျန်စာပြောတော့ကျွန်တော်လိုကြတယ်ကျန်စာပါဘာပြောလဲငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အဖြစ်ခတ်သိမ်းတော်မူဖို့ဘာဖြစ်လဲငါတက်ဆိုခရစ်တော်ကျွန်တော်ရဲ့ strength ဖြစ်တာကျွန်တော်ရဲ့ခွန်အားဖြစ်တာအဲ့ခွန်အားဖြစ် how to ဘာလို့လဲတိပြီးတော့သွားလာခြင်းနဲ့နိုင်ဘူးဒီတော့ဆင်းရဲကြတဲ့ကြောင့်ဘလို့ဘလို့ကောင်းချီးခံစားပြီးတော့လွမြောက်နိုင်မလဲဒုက္ခဆင်းရဲကိုခါချဖို့ပြောတာမဟုတ်ဘူးဒုက္ခဆင်းရဲရင်ဆိုင်ပြည့်ရှင်းဖို့လိုတယ်အဲ့လိုမျိုးနဲ့သူ့တက်တာပါဒုက္ခဆင်းရဲခြင်းကအမှုတော်ဖို့အနောက်ရှာဖို့အမှုတော်ဖို့ဘာဖြစ်လဲကောင်းချီးမိတာဖြစ်တယ်ဟာလေလုယာကြောက်တရားကိုကျွန်တော်တက်တာသိပြီးတော့ပွားလာခြင်းလေအောင်လို့ကျွန်တော်တိုက်ခိုက်ခြင်းလေတရားဒီပြီးနှုတ်ကပါတော့ကျွန်တော်ဒီကုန်းချုပ်ပါမယ်ရှင်ဘုန်းလို့ဒုက္ခဆင်းခြင်းကောင်းချီးလို့ပြောတယ်ဒုက္ခဆင်းခြင်းကောင်းချီးလို့ပြောတာကျွန်တော်ပြောတဲ့အတိုင်းအိုင်ရိုနီဖြစ်တယ်ဆောက်ထုတ်စကားဖြစ်တယ်ပြောင်းပြန်စကားဖြစ်တယ်ရှင်ကဒုက္ခဆင်းရမကောင်းဒုက္ခကောင်းချီးရတော့ကောင်းနေတော့အဲ့တော့ဆောက်ထုတ်စကားအိုင်ရိုနီဒါပေမဲ့အဲ့ထက်ကနေပါဘုန်းကြီးဟာကိုကရည်တဲ့ပါရည်ဘလောက်အရေးကြီးလဲနံပါတ်1ဖျားခင်ညှို့နေတယ်နံပါတ်3ဒုက္ခဆင်းရဲခြင်းနဲ့ဆိုးဝါးရရာရှိနိုင်တဲ့အတွက်ကြောင့်နံပါတ်၄ဒုက္ခဆင်းရဲအမှုတော်ဖို့ဘာပဲရလဲအကျိုးကျေးဇူးပဲဖြစ်တယ်။ဒါကြောင့်သိပြီးတော့အဲ့ချာမှာတော့သွားလာခြင်းနဲ့သူဖြစ်အောင်လေတိုက်ခိုက်လို့ပါလေ။ကြောင်းလေးမောဖျားရှင်ကောင်းကြည့်ပါ